သင်တန်းသားများအားလုံးမင်္ဂလာပါရှင်။ကျွန်မကတော့ဒေါက်တာကီကီဖြစ်ပါတယ်။ဒီနေ့မှာကျွန်မပို့ချဆွေးနွေးသွားမယ့်သင်ခန်းစာကတော့ဓာတ်ခွဲခန်းသုံးကိရိယာတွေကိုဘယ်လိုကိုင်တွယ်သုံးကြမလဲဆိုတာကိုကျွန်မကပို့ချပေးမှာဖြစ်ပါတယ်။ဓာတ်ခွဲခန်းသုံးပစ္စည်းတွေဆိုတာအခုဒီမှာပြထားလို့ပဲသင်တန်းသားတွေမြင်နေရလို့ပဲဒါလေးကပနာမဒါနမူနာအနေနဲ့ပြထားတာဖြစ်ပါတယ်။ဒါ Pipette လေးရှိတယ် test tube လေးရှိတယ်နောက်တစ်ခုက test tube ကိုကမှsize အစုံရှိရပေါ့နော်သူရဲ့လုပ်တဲ့ procedure သူရဲ့လုပ်ငန်းစဉ်ပေါ်မူတည်ပြီးတော့ကျွန်တော်တို့သုံးစွဲရတဲ့ test tube အရွယ်အစားတွေမတူကြပါဘူးပြီးတော့ခါကျတော့ကျွန်တော်တို့ဒီမှာပေါ့ဒီ flex လေးရှိမယ်နောက်တစ်ခါကျတော့ဒီကာကွက်ကလေးရှိမယ်ပေါ့ဆိုတော့ခါကျတော့လေကျွန်တော်တို့ဘယ်လောက်ထိresource limiting setting မှာကျွန်တော်တို့တကယ်ပစ္စည်းနေပါရှားပါပြီးတော့တကယ်လက်တွေ့ကြလူနာကိုယောဂရှာဖွေဖို့အတွက်တကယ်ကိုပဲpoint of care testing နဲ့ဆက်လုပ်ပြရမယ်ဆိုလို့ရှိရင်ဘယ်လိုဟာတွေကတော့လိုအပ်ဆုံးဖြစ်မလဲအနည်းဆုံးဘယ်ဟာတွေလိုအပ်မလဲဆိုတာတော့ကျွန်တော်တို့သိထားရမှာဖြစ်တယ်အခုဒါမျိုးတွေ tube တွေ test tube တွေ site စုံလောက်တာတို့နောက်တစ်ခါကျဘီကာခွက်တွေ site စုံကျွန်တော်တို့ဒါပြင်ဆင်ထားတာတို့ဆိုတာတော့တကယ်ကိုကောင်းတဲ့ဒါကအသုံးပြုမှုတွေဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒီလိုမျိုးပစ္စည်းကိရိယာတွေများဆဆစုံလင်နဲ့သုံးနိုင်လေလူနာယောဂရှာဖွေတဲ့နေရာမှာကျမတို့ဒီများစွာထောက်ကူပြုလေဖြစ်ပါတယ်သို့တော်ညာလည်းပဲကျမတို့တကယ်တမ်းမှာresource limiting setting ကျွန်တော်ဝေးလံခေါင်ကြားဒေတာတွေတကယ်ပဲကျွန်တော်တို့ပစ္စည်းရှားပါတယ်ဆိုတဲ့နေရာတွေမှာဆိုရင်တော့အနည်းဆုံးရရှိနိုင်မဲ့ကျွန်တော်တို့ဓာတ်ခွဲခန်းသုံးကိရိယာတွေနဲ့လူနာတွေယောဂရှာဖွေပေးရမှာပါအဲကြလို့ရှင်တော့ကျွန်တော်တို့ဘာတွေတခါတော့မသိမဖြစ်ဒီလုပ်ငန်းစဉ်တွေနဲ့ဒီဘာတွေကတော့မသိမဖြစ်တည်ထားရမှာလေဘာတွေကတော့ဘယ်လိုကိရိယာတွေကိုတော့မကင်တွယ်တတ်မဖြစ်မသိထားမဖြစ်ကျမတို့ဒီတည်ထားရမှာလေတကယ်လက်တွေ့ကင်တွယ်ပြီဆိုလို့ရှင်လည်းပဲအသုံးပြုပြီဆိုလို့ရှင်လည်းဒီစနစ်ကြကင်တွယ်တတ်အောင်ဘယ်လိုကိရိယာတွေဘယ်လိုပစ္စည်းတွေဦးစားပေးပြီးတော့လေ့လာထားရမလဲဆိုတာကျမတို့သိထားဖို့လိုပြန်ပါတယ်ဒါကြောင့်မလို့ကျွန်မတို့ဒီအခြေခံကြတဲ့ဒီကိုင်တွယ်အသုံးပြုစရာပစ္စည်းတွေကိုလေ့လာထားတဲ့အချိန်မှာမလိုလားတဲ့နည်းပညာဆိုင်ရာမှားယွင်းမှုတွေချွတ်ချော်မှုတွေဒါတွေကိုကျွန်တော်ရှောင်လွှဲနိုင်မယ်မှန်ကန်တိကျတဲ့လူနာကိုပြီးဖို့ကျွန်မအဖြေတွေကိုလည်းပဲတိတိကျကျထုတ်ပေးနိုင်မှာဖြစ်ပါတယ်ဒီနေရာမှာပြောချင်တာကကြတော့ကျွန်မတို့ဒီတိကျသေးကြဖို့အများကြီးလိုအပ်ပါတယ်အလုပ်လုပ်တဲ့အခါမှာဒီအချိန်စားလေးတွေဒါဒီ temperature ဆိုလို့ပူချိန်ဆိုလို့ရှင်လည်းပဲဒါကသူရဲ့1ဆို1 2ဆို degree Celsius လွဲမှားလို့မရဘူးပေါ့နော်နောက်တစ်ခုကအရေးဆိုလို့ရှင်လည်းပဲဒါ50 microliter 100 microliter စသည်အဖြစ်အရေးပမာဏတွေကျွန်တော်တို့ချိန်ဆထားမယ်ဆိုရင်ဒါတွေဒီလည်းပဲမှားလို့မရပါဘူးဒါတွေလွဲပြီးမှားပြီဆိုလို့ရှင်ဓာတ်ပြုမှုတွေအကုန်လုံးလွဲမှားကုန်မှာမို့လို့ဖြစ်ပါတယ်နော်ဆိုတော့ကျွန်မဒီနေ့ပို့ချပေးမယ့်နေမှာတော့ဒီမှာPipette ပေါ့နော် Pipette ပါမယ်နောက် Centrifuge ပါမယ်နောက်ပြီးတော့ Waterbath ပါမယ် counting chain ပါ and then molecular microscope ပေါ့ဆိုတော့ဒီပစ္စည်း5ခုဒီကျွန်တော်တို့တကယ်နဲ့ resource limited setting မှာအကုန်လုံးမှာရနိုင်မှုရဲ့အတွက်ကတော့နည်းနည်းလေးတော့ခဲရင်းနေဆိုပေမဲ့လည်းပဲဒါတွေဒီအရန်ကိုအခြေခံကြတဲ့ပစ္စည်းလေးတွေဖြစ်ပါတယ်ဒီပစ္စည်းလေးတွေကိုကျမတို့ဒီတွန်းကျွမ်းကျင်ကျင်နဲ့သုံးတတ်နေရပါမယ်။ဘာဖြစ်လို့ကျမကျွမ်းကျွမ်းကျင်ကျင်သုံးတတ်ရမယ်လို့ပြောသလဲဆိုရင်ခက်ခဲလို့ဖြစ်ပါတယ်။ခက်ခဲပြီးတော့ခါကျလှုပ်ဆောင်ရတာကျမတို့အချိန်ကြီးရန်ကြာနည်းပညာပိုင်းဆိုင်ရာတွေနားလည်ဖို့တွေလိုပဲနားလည်ဖို့အတွက်ကိုတိတ်ပြီးတော့ရှုပ်ထွေးလုံးလာတဲ့ပစ္စည်းမျိုးတွေဆိုလို့ရှိရင်တော့ကျမမပို့ချပါဘူး။ဆိုတော့ဒီမှာဆိုလို့ရှိရင်လည်းပဲဒီပစ္စည်းတွေကိုတကယ်လက်တွေ့အသုံးချတဲ့နေရာမှာရှင်းလင်းလွယ်ကူစွာနဲ့ဒါအသုံးချနိုင်ရန်အတွက်သူတို့ရဲ့ principle တွေနဲ့တကွာဆရာမကျမသူတို့ရဲ့အခြေခံသဘောတရားတွေနဲ့တကွာကျမဆရာမနေပြီးတော့ပို့ချပေးမှာဖြစ်ပါတယ်အဲ့တော့ဒီနေ့သင်ခန်းစာမှာတော့ဒီဘွား3ကိုကျမနာမအနေနဲ့ဒါလက်တွေ့ရောပြပြီးတော့ပို့ချပေးသွားမှာဖြစ်ပါတယ်ပထမဆုံးတစ်ခုကကျမ Pipette ပါဆိုတော့ Pipette ဘာလို့သုံးရလဲဆိုလို့ရှိရင် Pipette ဆိုတာဒါတကယ်တော့ပစ္စည်းကိုရေစုပ်တဲ့ကိရိယာလေးပါပဲဆိုတော့အရေကိုကျမတို့ဒီခွက်နဲ့ခတ်လို့မရဘူးနောက်တစ်ခါကျတော့တခြားသောဒီဇွန်းနဲ့လည်းခတ်လို့မရဘဲနေဒီရေရဲ့အချင်းတွေဟိုတိတိကျကျသိကျင်တဲ့အခါမှာဒီရေပမာဏဒီအရန်ကိုသေးငယ်နေပါပြီးခါကျတော့ဓာတ်ပြုရန်စမ်းတက်ရုံလောက်ပဲကျမတို့လိုအပ်တဲ့ချိန်မှာကျမတို့ဒီပိုက်လိုဟာမျိုးပေါ့နော်ပိုက်လိုဟာမျိုးလေးနဲ့စုပ်ပြီးတော့ခါကြတော့ဒါထည့်ရပါတယ်ဆိုတော့အဲ့မှာဘာလဲဆိုလို့ရှိရင်ပိုက်နဲ့စုပ်မယ်ဆိုလို့ရှိရင်များတော့ဘာနဲ့စုပ်ကြလဲဆိုတော့တိကျရင်တော့ကတော့တိကျမယ်အရင်တော့ဟိုဟာဆိုလို့ရှိရင်တော့ဘာတွေလုပ်ကြလဲဆိုရင်ပါဇက်နဲ့ကျမတို့ Pipetting လုပ်တယ်ပေါ့နော်ဒါပေမဲ့ဒါဒီလုံးဝမလုပ်ရတော့ပါဘူးဘာဖြစ်လို့လဲဆိုတော့ပါဇက်နဲ့စုပ်လိုက်လို့ရှိရင်ဒါကဘယ်လောက်ကြီးပဲကျွမ်းကျင်တယ်ဆိုစီအောင်เนาะဒါပါဇက်တွေကို reagent နေဝင်စေပါတယ်စုပ်လိုက်တဲ့ပစ္စည်းတွေဝင်စေပါတယ်မတော်တဆဒါဒီ chemical တွေပေါ့နော်ဒီပစ္စည်းတွေနောက်လူနာရဲ့ဒါသွေးတွေ serum တွေစသည်အပြင်ဒါမျိုးတွေများမတော်တဆပါဇက်တွေဝင်ခဲ့မယ်ဆိုလို့ရှိရင်เนาะတော်တော်ကိုပဲအနည်းအများလွန်လာတဲ့ကိစ္စဖြစ်ပါတယ်ဒါကြောင့်ကျမတို့ဒီ
Pipette ကိုကျမတို့လုံးဝပါးစပ်နဲ့ mouth pipetting လုံးဝမလုပ်ပါဘူး။ဘာနဲ့ပဲလုပ်လဲဆိုလို့ရှိရင် Pipette ကိရိယာတွေအသုံးပြုပြီးတော့ပဲကျမတို့လုပ်ပါတယ်။အဲ့တော့အချိန်စားတွေကျမတို့အများကြီးလိုမယ်။အချိန်စားနည်းနည်းလေးနဲ့လိုတဲ့ဟာအတွက် Pipette ရဲ့အချိန်စားများများဆဆအတွက်လိုအပ်တဲ့ Pipette ရဲ့ဆိုပြီးခါကြတော့ Pipette တွေမှာအမျိုးအစားတွေကွဲနေပြန်ပါတယ်။အဲ့တော့Pipette နဲ့ပတ်သက်ပြီးတော့ကျမတို့ဒီဒါအခြေခံလုပ်ပုံလုံးလေးကိုသိရမယ်။ Pipette တစ်ချောင်းဘယ်လိုကင်တွယ်ထိန်းသိမ်းရမယ်ဆိုတာတော့သိရမှာပါ။ဆိုတော့ Pipette ကပြောရမယ်ဆိုရင်ဈေးနည်းနည်းကြီးပါတယ်။ဒီလိုတနေ့ကျမတို့စုပ်တဲ့အရေးစုပ်တဲ့ကိရိယာလေးဆိုပေမဲ့လည်းပဲဒါသူ့ရဲ့ထုတ်လုပ်တဲ့ကုမ္ပဏီရဲ့ဘယ်လောက်ထိပေါ့နော်အရေးသွေးကောင်းလဲပေါ်မူတည်ပြီးခါကြတော့ဈေးတွေကကြီးပါတယ်ဒါကြောင့်မလို့ Pipette ကိုလက်ထဲမှာများရခဲ့လို့ရှိရင်ကိုရီရဲ့ resource နေနေရာတွေမှာများ Pipette တွေရခဲ့မယ်ဆိုလို့ရှိရင်တော့ကျမတို့တွေဒီဒါ Pipette ကိုတည်တည်ချာချာကျွမ်းကျွမ်းကျင်ကျင်နဲ့ကင်တွယ်အသုံးပြုနိုင်မှုအတွက်လိုအပ်ပါတယ်နောက်တစ်ခုကကျတော့နံပါတ်2များဆို centrifuge ပါဆိုတော့ဗာလဲ centrifuge ဆိုတာဗာလဲဆိုတော့လှည့်တဲ့ပစ္စည်းပါပဲဒါဘာကိုလှည့်ရလဲဆိုရင်ကျွန်တော်တို့ဘနာမှာတော့ဆွေးနွေးခဲ့သလိုပဲဒီသွေးဆိုလို့ရှိရင်ဥပမာသွေးပဲထားလိုက်ပေါ့နော်သွေး test tube တစ်ခုထဲမှာကျမတို့ဒီဟိုပါပေါ့ဒီသွေးနဲ့သွေးရည်ကြီးနဲ့ခွဲခြင်းနဲ့ဆိုလို့ရှိရင် centrifuge လှည့်ရတယ်ပေါ့နော်ဒါကိုကျမတို့သွေးလူဘန်လုပ်ငန်းမှာတော့လည်းပြောခဲ့တယ်ပေါ့နော်ဒီကျမတို့နောက်ကကြတော့ဗာလဲဆိုရင်ဒီ point of care test တွေကြောင့်ပြောတဲ့အခါမှာကျမတို့ဒီ serum တွေပေါ့နော်ဒီလိုမျိုးလှည့်ထားပြီးသား serum လှည့်ထားပြီးသား centrifuge တွေကိုကျမတို့ test tube ထည့်ရခါကျတော့သွေးအရေးတက်အရေးကြီးတက်အောက်ကသွေးနေဥတက်ကျမတို့ဟိုပါပေါ့နော်ခွဲခြားထားတဲ့ဒီဟာမျိုးကိုလုပ်ရတဲ့ပစ္စည်းကိုကျမတို့ centrifuge လို့ခေါ်ပါတယ်ဆိုတော့ဒါကကြတော့ရှေ့မှာလည်းကျမတို့ပစ္စည်းအသုံးပြုပုံနည်းတော့ပြခဲ့တဲ့အတွက်ကြောင့်မလို့သိပြီးတော့ရှုပ်ဖိမဲ့တော့မထင်ပါဘူးလုပ်ပုံလုံးလေးလည်းကျမပြင်ပြပါမယ်တော်တော်လေးကိုရိုးရှင်းလွယ်ကူပါတယ်နောက်တစ်ခါကျတော့ကျမတို့ Waterbath ပါWaterbath ကိုကျမတို့ဗမာသုံးဖို့ပြောဖြစ်ခဲ့လဲဆိုလို့ရှိရင်ရှေ့ကကျမတို့တွေဒီသွေးလူပန်လုပ်ငန်းတွေကိုလုပ်တဲ့အခါမှာဒီ38 degree Celsius ပေါ့နော်ခန္ဓာကိုယ်ပူချိန်နဲ့လာရောညှိတွေရှိတဲ့အချိန်မှာဘယ်လိုတွေဓာတ်ပြုမှုတွေဖြစ်ပေါ်လဲဆိုတာသိနိုင်အောင်ကျမတို့ဒီ Waterbath ကိုသုံးပါတယ် Waterbath ထဲမှာကျမတို့ဒီခဏလောက်ခဏထားမယ်ပေါ့နော် test tube တွေခဏလောက်ထားပြီးဓာတ်ပြုစီခြင်းအပြင်ယောဂါတွေရှာဖွေတဲ့နေရာမှာအများကြီးအထောက်အကူပြုပါတယ်အဲ့တော့တခြားသောလုပ်ငန်းတွေမှာဒါကနောက်တစ်ပိုင်းပေါ့နော်ကျမတို့သွေးလူပန်လုပ်ငန်းမှာဆိုလို့ရှိရင်တော့ Waterbath ကမရှိမဖြစ်လိုအပ်ပါတယ်တကယ်တော့ကျမတို့ဟိုပါပေါ့နော်သွေးလူပန်လုပ်ငန်းနဲ့ဆက်ဆက်ပြီးဟိုပါပေါ့ test တွေပေါ့ kum test လိုဟာမျိုးတွေလုပ်တော့မယ်ဆိုလို့ရှိရင်တော့ကျမတို့ဒီ Waterbath ကိုမဖြစ်မနေဟိုဖြစ်ထားရမှာဖြစ်ပါတယ်အဲ့တော့နောက်တစ်ခုကကျတော့ကျမတို့ counting ချိန်မှာပေါ့နော် counting ချိန်မှာပါလေဆိုတာတော့နောက်တဲ့ lecture မှာကျမရှင်းပြပေးပါမယ် counting ချိန်မှာဆိုတော့ကျမတို့ဒီဟိုမရှိတဲ့ဒီတာတွေမှာဆိုရင်တော့တကယ်ပစ္စည်းကနေပါတဲ့resource ရှိတဲ့နေရာမရှိတဲ့နေရာမှာဆိုလို့ရှိရင်တော့တော်တော်လေးအသုံးတဲ့ပစ္စည်းတစ်ခုဖြစ်ပါတယ်ဒါလေးတစ်ခုရှိထားမယ်ဆိုလို့ရှိရင်ကျမတို့ဒီလောက်ရမယ်ဒီအလုပ်ကလေးတွေပေါ့နော်လုံနိုင်တဲ့လုပ်ကလေးအများကြီးရှိပါတယ် microscope တစ်လုံးကောင်းတဲ့ချိန်မှာတစ်ခုရှိတယ်ဆိုလို့ရှိရင်တော်တော်များများကျမတို့အလုပ်လုပ်လို့ရပါတယ်microscope ဆိုတာတော့ကျမရှိရ lecture တွေမှာလည်းပြောခဲ့ပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ microscope နဲ့ပတ်သက်ပြီးတော့အကျယ်တဝင့်ရောနောက်ထပ် lecture တွေမှာပဲကျမဆက်လက်ပြီးတော့ပို့ချပေးမှာဖြစ်ပါတယ်အဲ့တော့ဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဓာတ်ခွဲခန်းသုံးကိရိယာလေးအများကြီးကိုမြင်ရမှာပါ။ရဲဟော colorful ပေါ့နော်လှတပတလေးကတုံးရုပ်လေးပုံစံလေးဆွဲထားပါတယ်။ဒါမြင်လိုက်တာနဲ့ကျွန်တော်တို့ဒီဒါလေးတွေကိုကင်တွယ်ပြီးတော့ခါကျတော့စမ်းသပ်ခြင်းစရာအလုပ်လုပ်ခြင်းစရာပေါ့နော်ဒါလေးတွေကိုအဲ့တော့လုပ်မယ်ဆိုလို့ရှိရင်တော့မရဘူးလားဆိုရပါတယ်။ဒါပေမဲ့ဘာလဲဆိုရင်ကျွန်တော်တို့ဒီအခြေခံတခြားသိထားရမှာကကျွန်တော်တို့အချိန်တွေပေါ့နော်အချိန်တွေအဲ့ဒါအရင်အရေးကြီးပါတယ်အချိန်စအရင်အရေးကြီးပါတယ်ကျွန်တော်တို့ဒီနည်းနည်းလေး1 microliter 2 microliter စသည်အပြင်အချိန်တွေလေးသတ်မှတ်ထားကြပါတယ်အဲ့သတ်မှတ်ထားတဲ့အချိန်တွေတိုင်းမှာကျွန်တော်ဓာတ်ပြုအောင်လို့လုပ်ရမှာဖြစ်ပါတယ်ဒါကြောင့်မလို့အချိန်တွေကိုတော်တော်သတိထားရတယ် specific ဖို့လိုတယ်လက်ငြိမ်ဖို့လိုတယ်နောက်တစ်ခါလက်မှန်ဖို့လိုတယ်လက်စမှန်နေဖို့လိုတယ်အဲ့တော့ဘာလို့လာလဲဆိုလို့ရှင်လက်ငြိမ်ဖို့လက်စမှန်ဖို့ဆိုကျွန်တော်ဘာလို့လာလဲဆိုတော့တခါကျွန်တော်ကျွမ်းကျင်မှုရှိဖို့လိုပြန်ပါတယ်လုံးနေကြလက်လုံးဟိုပါပေါ့နော်ကျွန်တော်တို့ experience ရှိတဲ့လက်မှသာနေဒီဘယ်လို test ကိုပဲလာဒါလာလို့ရှင်ဒီလက်နဲ့ဒီလိုလေးပဲဆိုတာမျိုးဖြစ်ပြီးခါကြတော့ကျွန်တော်တို့ quality control ပေါ့နော်ဒီကျွန်တော်တို့ဘယ်လိုခေါ်မလဲဆိုလို့ရှိရင်ဓာတ်ခွဲခန်းတစ်ခုရဲ့ဒါအသက်ဖြစ်တယ်အသက်သွေးကြောလို့ပြောလို့ရတယ် quality control ပေါ့အရည်သွေးပိုင်းဆိုင်ရာကျွန်တော်ထိန်းချုပ်နိုင်မှုပေါ့နော်အရည်သွေးဒီဘလောက်ဒီကောင်းကောင်းထိန်းထားနိုင်တဲ့ဒီ quality control တစ်ခုရှိပြီဆိုလို့ရှိရင်လူနာကိုယောဂရှာဖွေတဲ့နေရာမှာဘလောက်ဒီမှန်ကန်နဲ့ဒါရှာဖွေလို့ရတယ်ဒီဘက်ကကုပေးတဲ့လူယောဂကုပေးတဲ့ဒီဘက်ကဆေး
ဒါဆရာဝန်ပေါ့နော်ဆရာဝန်ကတော့ဘယ်လောက်ဒီဓာတ်ခွဲခန်းရဲ့အပေါ်မှာယုံကြည်စိတ်ချရမှုရှိတယ်လေဒီဓာတ်ခွဲခန်းကထွက်လာတဲ့အဖြေတွေနဲ့သူဘယ်လိုဆက်ပြီးတော့စိတ်ကူးသားရမှာလဲဆိုတာကိုကြတော့ဒီဓာတ်ခွဲခန်းဘယ်လောက်ယုံကြည်စိတ်ချရလေ quality control ဘယ်လောက်ကောင်းလဲပုံမှာအများကြီးကိုမူတည်ပါတယ်လုံးဝမူတည်နေရလို့တော့ပြောလို့ရပါတယ်ဒါကြောင့်ကျမတို့ဒီအဲ့လိုမျိုး quality control ရဖို့အတွက်ဆိုလို့ရှိရင်မှန်ကန်တိကျတဲ့အဖြေတွေကျမတို့ထုတ်ပေးနိုင်ဖို့ဆိုရင်ကျမတို့လုပ်တဲ့ test တွေဟာလက်စမှန်ဖို့လိုမယ်လက်skill and experience ဖြစ်နေဖို့လိုမယ်ဒါလက်စမှန်နေရမယ်အမြဲတမ်းဘယ်လိုချိန်မှာပဲလုပ်လို့ဒီလက်ကငြိမ်နေရမယ်ဆိုတော့ဒါမှသာလေလို့ဖြစ်မယ်ဒါဓာတ်ခွဲခန်းတစ်ခုမှာဒါအဓိကလိုအပ်ချက်ဒီတွေကတစ်ခုကတော့ဗာလဲဆိုရှင်အဲ့ဒီလက်စမှန်တာလက်ငြိမ်ခြင်းဖြစ်ပါတယ်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့စိတ်လည်းအေးချမ်းထားပါဘောเนาะစိတ်ကိုတင်းငြိမ်တာစိတ်လှုပ်ရှားနေစိတ်ပြာနေလောနေလို့ရှင်ဒီလိုမျိုးလက်စမှန်ဖို့ငြိမ်ဖို့ဆိုတာမဖြစ်နိုင်ပါဘူးဒီတပည့်ကျမတို့သွေးလူပန်းတွေမှာဆိုလို့ရှိရင် emergency သွေးပြရမယ်ဆိုလို့ရှိရင်သွေးဒီ grouping matching cross matching လုပ်ပြီးတဲ့ compatibility test လုပ်ပြီးတဲ့ဒီသွေးလူပေါ့เนาะဓာတ်ခွဲခန်းဝန်ထမ်းဒီ laboratory technician ဒီကြောက်နေလို့မရဘူးပြနေလို့မရဘူးဆိုတော့ဒါနဲ့ပတ်သက်ပြီးတော့ဒီ manual ထဲမှာလည်းရေးထားပါတယ်အရေးပေါ်များသွေးပြရမယ်ဆိုရင်ကျွန်တော်အရင်ဆုံးလုပ်ရမှာသွေးပြရမှာမဟုတ်ပါဘူး။ဘာလဲဆိုရင်စိတ်ကိုတည်ငြိမ်အောင်ထားအောင်ပါပါ။စိတ်တည်ငြိမ်ပြီးဆိုတော့မှလှုပ်ရှားရှိတာတွေအကုန်လုံးကိုတန်းစီပြီးခေါင်းထဲမှာပေါ်လာပါလိမ့်မယ်။ဆိုတော့ဒါတွေဆက်လုပ်သွားပြီးဖို့ဖြစ်ပါတယ်။ Okay ပါ။အဲ့တော့ပထမဆုံးပြောချင်တာကတော့ Pipette ပေါ့နော် Pipette ဆိုတာဘာလဲဒါမြင်မှုကြမှာပါဒီပေါ်မှာကျမတို့ဒီထိတ်ကဒါ plunger လို့ခေါ်တာပေါ့နော်ဒီပေါ်ကကျမတို့ဖိတဲ့ပစ္စည်းလေးရှိတယ်နောက်ဒီမှာကျတော့ဒီရှေ့မှာဒီထိတ်မှာသူကဒီကျမတို့Pipette စုပ်တဲ့ဒီ Pipette tip လေးရှိရပေါ့လीเนาะဒီပစ္စည်းစုပ်တဲ့ဟာလေးရှိတယ်ဆိုတော့ဒါလေးကိုကျမတို့ discuss လုပ်ချင်တယ်အသုံးပြုပြီးခါကျလွတ်ပြမယ်ဆိုလို့ရှိရင်အဲ့ဒီမှာလက်နဲ့သွားပြီးတော့သူကချွတ်ပစ်စရာမလိုဘဲနဲ့ဒီဘေးကဟာလေးနဲ့ကျမတို့ကဖြစ်ထားလိုက်လို့ရတယ်ဒါဖိလိုက်လို့ရှိလို့ရှိရင်သူကပလွတ်ဆိုပြီးအောက်ကနေတော့ကျွတ်သွားတယ်ဆိုတော့ဒါကကျတော့အပေါ်ကစပလင်နဲ့ဒီဘောကပြန်ပြီးတော့ဆက်ထားတော့ခါကြတော့ဒီဘေးကဟာလေးနဲ့ဆိုလို့ရှိရင်သူကအဆင်သူကနေသူလိုလျောက်ကျွတ်သွားတယ်ပေါ့နော်ဒီဘောကဟာတော့ကျမတို့ဒီတကယ်လှုပ်တဲ့ကျမတို့ဖိတဲ့ဟာလေးပေါ့နော် plunger လို့ခေါ်တယ်ဒါလေးကိုကျမတို့ကအဆင့်20နဲ့ဖိတယ်ပေါ့ပထမတစ်ဆင့်မှာဆိုလို့ရှိရင်ဖိလိုက်မယ်ဆိုလို့ရှိရင်တော့သူရဲ့ချိန်ဆထားတဲ့ချိန်ဆတိုင်းသူကဆုတ်သွားမယ်ထပ်ပြီးတော့ပေါ့နော်အဟုတ်အဆုံးထိဖိချလိုက်မယ်ဆိုလို့ရှိရင်တော့ကျမတို့ဒီရေမှန်သမျှအကုန်လုံးဒီ Pipette ထဲဝင်လာမယ်ပေါ့ဆိုတော့ဒါနဲ့ပတ်သက်ပြီးတော့လက်တွေ့လုပ်တဲ့ဟာကိုလည်းကျမပြီးလို့ရှိရင်ပြပါမယ်เนาะဒီမှာတော့ tip လေးရှိပါတယ်အဲ့တော့ဒီမှာဗာရေးထားလဲဆိုလို့ရှိရင်ဒီမှာရေးထားတာကဒီ Pipette လုံးနိုင်တဲ့ဒီကျမတို့အလုပ်လုပ်တဲ့ပမာဏပေါ့နော်အရေးပမာဏကိုရေးထားပါတယ်ဒီမှာဆိုလို့ရှိရင်စလုံးကတော့တီးနေတယ်0.5 to 10 micrometer ပေါ့နော်ဒီ Pipette ကနေဘယ်လောက်စုပ်နိုင်လဲဆိုရင်ဒီဘွား0.5 ကနေစပြီးတော့10ဒီကျမတို့စုပ်နိုင်တယ်ဒီကြားမှာကျမတို့လိုအပ်တဲ့ရေပမာဏဆိုလို့ရှိရင်တော့ဒီ Pipette နဲ့ဒီဘက်ကိုအသုံးပြုပြီးတော့စုပ်ပါမဟုတ်ဘူး100ပေါ့နော်100 1000စသည်အပြင်အဲ့လောက် mil တွေဆိုလို့ရှိရင်တော့ဒီ Pipette ကိုအသုံးမပြုပါနဲ့ဒီ Pipette ဒီအဲ့လောက်ထိကျမတို့ဝင်မဆောင်နိုင်ပါဘူးเนาะအဲ့တော့အဲ့ဒါကိုသိရမှာဖြစ်ပါတယ်ဒါကြောင့်မို့ကျမတို့ဒီတစ်ခွဲခန်းနေမှာဆိုရင် Pipette ကိုကျမတို့ဒီ size အမျိုးမျိုးနဲ့ဒါထားတယ်ပေါ့နော်အသုံးပြုကြတာကိုတွေ့ရမှာဖြစ်ပါတယ်ကိုအသုံးပြုမဲ့ Pipette ဒီဘယ်လိုဟာမျိုးလဲဆိုတာကကိုဘယ်လိုမျိုး test ကိုလုပ်မှာလဲပေါ်မှာအများကြီးမူတည်ပါတယ်ဘယ်လို test ဆိုမူတည်အဲ့တော့သုံးတဲ့ကျမတို့ဒီကတော့ serum ပဲပေါ့နော်တစ်ခွဲဖို့အတွက်ထပ်ပြုတ်ဖို့အတွက်ရွေးချယ်ထားတဲ့ serum ကလေးပဲဒီပေါ့သူ့ရဲ့အချိန်စဖြစ်ဖို့လိုပါတယ်ဒါနဲ့ဒီကိုက်မှာပေါ့နော်တကယ်လုံးမဲ့ test နဲ့ဒီသုံးမဲ့ Pipette နဲ့ဟာကိုက်ဖို့ဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်သူ့ရဲ့ဒီကြားထဲမှာဝင်နေတဲ့ range ကိုမှပြလဲဆိုလို့ရှိရင်ဒီမှာလာပြီးတော့ပြပါဒီမှာထိုင်ခွက်လေးပါပါတယ်เนาะအဲ့တော့ခါကျဒီမှာဒါလည်းပြီးသွားပြီเนาะဒါကကျကျွန်မရေစုပ်ဖို့အတွက်ဖိတဲ့ဟာလို့ပြောပြီးသွားပြီဒါကကျတော့ကျွန်မ Pipette tip စွန့်ပစ်ရန်အတွက်လုပ်တဲ့ဟာလို့ပြောပြီးသွားပြီဆိုတော့ဒီဘက်ဘေးကဟာလေးကဘာလဲဆိုလို့ရှိရင်ဒီ Pipette ကိုထားမယ်ဆိုကျွန်တော်တို့ကထောင်ထားရတယ်လှဲထားလို့မရအောင်အဲ့တော့ထောင်ထားရဲ့အလိုမှာစင်မှာကျွန်တော်တို့ချိတ်ရင်ဒါတွေကပေါ့နော်ဒီအကွေးလေးပေါ့ချိတ်ကလေးဖြစ်ပါတယ်အဲ့တော့ Pipette တွေဒီပေါ့ထောင်ပြီးတော့ဒီရေပြင်မြင်းတိုင်းမထားဘဲနဲ့ကျွန်တော် particle လေးထောင်ထားမှာဖြစ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီ Pipette တွေဘာလုပ်တာလဲဆိုတော့အရေစုပ်တာပါဆိုတော့ဟာကြတော့တကယ်လို့များပေါ့နော်ဒီ Pipette ထဲကနေပြီးတော့ဒီအရေးပါညာအကျွင်းကျန်များရှိခဲ့မယ်ဆိုလို့ရှိရင်လဲထားမယ်ဆိုလို့ရှိရင်ဒီနောက်ထဲကိုပြန်ပြီးတော့သူအရေးပြန်ပြီးတော့စုဝင်လာတာမျိုးတွေလည်းပဲဒါဖြစ်တတ်တယ်ပေါ့လေဒါကြောင့်မို့ကျွန်တော်တို့ဒီအမြဲသုံးပြီးတိုင်းမှာသုံးနေတဲ့အချိန်တွင်းမှာတော့ဖြစ်စရာမလိုဘဲနဲ့သုံးပြီးသွားတဲ့အချိန်မှာဆိုလို့ရှိရင်တော့ကျွန်တော် Pipette ကိုဒါ keep လုပ်ထားမယ် store လုပ်ထားမယ်ဆိုလို့ရှိရင်တော့လိုလေးတွေထောင်ထားရပါဖြစ်ပါတယ်အဲ့တော့ထောင်ထားဖို့ရန်အတွက်သူနေရာလေးဒီမှာထားတာဖြစ်ပါတယ်အဲ့တော့ဒါ Pipette တစ်ခုရဲ့အင်္ဂါရက်တွေဖြစ်ပါတယ်ဆိုတော့ဒါတွေကတော့ကျွန်မ Pipette တွေကို size ဆုံးပေါ့လေဆိုတော့ဒီမှာကတော့ဖြစ်သွားပုံစံကနည်းနည်းတီးသွားပြီ
ဒီဘေးမှာဆိုလို့ရှိရင်ဒါ Pipette တွေကို brand ပုံစံမျိုးစုံပေါ့နော် company မျိုးစုံကနေထုတ်တယ်ဒါပေမဲ့ Blue company ကပဲထုတ်လို့ဒီပုံစံပဲဒီဘေးမှာဒါ dispense လုပ်ဖို့အတွက်ပါတယ်နောက်ဒီဘက်မှာ plunger ပါတယ်ဒီဘက် B ကဒါဟိုဟာလေးပေါ့နော် store လုပ်ဖို့အတွက်ဒါ jig လေးပါတယ်ပေါ့ပြီးတော့ခါကျတော့ဒီမှာဒီမှာဆိုလို့ရှိရင်သူ့ရဲ့ဘယ်လောက်ထိဒီဝန်ဆောင်နိုင်လဲဆိုတော့ဒီထဲထဲမှာဘယ်လောက်ထိ capacity ရှိတယ်ဆိုတဲ့ဟာဒီမှာပြတယ်ပြီးတော့ခါကျတော့ဒီတကယ်လို့လုပ်မယ်ဆိုလို့ရှိရင်ကျမတို့ဒါ adjust လုပ်ဖို့အတွက်ဒီရေးထားတဲ့ရေအတိုင်းစားရဲ့ခြားထဲမှာရှိလားမရှိလားဆိုတော့ကျမတို့ဒီမှာလာပြီးတော့ပြရတယ်ပေါ့နိအဲ့တော့ဒါလေးကိုကျမတို့ဘယ်လိုညှိရလဲဆိုလို့ရှိရင်ဒီပေါ်ကဒီ plunger လေးကိုကျမတို့ကလက်ရရေးလှည့်ပြီးတော့ခါကြတော့လက်ရရေးလက်ဝဲလှည့်ပြီးတော့ခါကြတော့ညှိလို့ရပါတယ်ပြီးလို့ရှိရင်ကျမတို့ဗီဒီယိုပြပါမယ်ဆိုတော့ဒါတွေကကြတော့ဒါ Pipette တစ်ခုမှာပါတဲ့အင်္ဂါရက်တွေပေါ့နော်ဆိုတော့ tip ကလည်းပဲသူ့ရဲ့ဒီထိပ်ပေါ့နော်ထိပ်ဖြားလေးကလှုပ်တဲ့ထိပ်ဖြားလေးကလည်းပဲသူနဲ့အဝင်ဝင်စားဖြစ်တဲ့ဒါထိပ်ဖြားလေးပေါ့အဲ့တော့ဒီမှာဆိုလို့ရှိရင်ဒီထိပ်ဖြားကပို့ပြီးတော့အကြီးပဲเนาะဒါပိုကြီးတယ်အဲ့တော့ခါကြတော့ဒါဗာလဲဆိုလို့ရှိရင်သူ့မှာစုပ်ယူနိုင်တဲ့ဒါအင်အားများလို့ပေါ့လေအဲ့တော့ဒီမှာသူ့ရဲ့ရေးထားပါတယ်ဒီမှာလည်းဒီလိုပါပဲဒီ tip ကလည်းနည်းနည်းလေးပို့ပြီးတော့ကြီးတယ်เนาะဒါလေးတော့အသေးဆုံးပဲပေါ့ဆိုလိုတာကျမတို့ဒီ Pipette တွေက size စုံရှိတယ်အဲ့ဒီ size နဲ့ motif ခါကြတော့ Pipette ကိုဒီမှာအသုံးပြုရ Pipette tip ကလည်းပဲဒါ size တွေကွာခြားတယ်ဆိုတာကိုဒီမှာပြထားတာဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင် Pipette ဘယ်လိုလုပ် Pipetting ဘယ်လိုလုပ်လဲဆိုတာကိုလက်တွေ့ပြထားတဲ့ဗီဒီယိုလေးကိုဆရာတို့တနင်္ဂနွေတနင်္လာတွေမြင်ရမှာဖြစ်ပါတယ်အဲ့တော့သုံးမယ်ဆိုလို့ရှိရင်တော့ guide ကိုတိကျဖတ်ပါတယ်เนาะ user manual ပါတယ်ဆိုရင်တိကျဖတ်ပါကိုဘယ်လောက် size ကိုရွေးချယ်ပြီးတော့သုံးပါလေပြီးတော့ Pipette tip ကဘယ်လိုလုပ်လဲဆိုတာကိုပြောပါဖြစ်ပါတယ်အဲ့တော့ဒီမှာရှေ့မှာကျွန်မပြောထားတဲ့ဟာတွေပဲဒီဆရာမကတော့ပြန်ပြောပါတယ်ဘလောဆယ်ဒီမှာတော့ရေပေါ့เนาะရေကိုကျွန်တော်မြင်သာခြင်းအလုံးကအယောင်ဒီလေးနဲ့လုပ်ထားတယ်ဒီရေ50 microliter ကိုသုံးမယ်ပေါ့ယူမယ်ဆိုတော့ခါကျတော့ဘယ်လောက်ထိကျမတို့ဝါရှိရလဲဆိုတာဒီမှာပြပါတယ်ဒီမှာဆိုလို့ရှိရင်100နဲ့1000 microliter ကြားယူတယ်ဒီမှာဆို200နဲ့200 microliter ကြားကိုဒီမှာနေပြီးတော့ဒါဟိုဖြစ်နိုင်တယ်ပေါ့နော်လုံးနိုင်တယ်ဆိုတော့ခါကျတော့ဒါတွေအကုန်လုံးဒီသူ့ရဲ့ body ပေါ့ဒီ Pipette ရဲ့ body လို့ခေါ်တယ်သူ့ရဲ့ကိုယ်ရဲ့ပေါ်မှာဒါတွေအကုန်ရေးထားပါတယ်အဲ့တော့ဒီမှာလည်းပြန်မထပ်ပြောပါတယ်ဒီ Pipetting ဆိုတာအရန်ကိုတိကျဖို့လိုပါတယ်ဒါကြောင့်မို့ကျွန်တော်တို့ဒီ ball ကို set လုပ်ဖို့အတွက်ဒီမှာဆရာမကတည့်လိုက်တယ်ပေါ့အဲ့လိုထည့်လိုက်လို့ရှိရင်ကြတော့သူ့ရဲ့ဥစ္စာလေးဒီမှာပြရတယ်ပေါ့နော်နောက်ကိုပြန်လှည့်ရဲဆိုလို့ရှိရင်လည်းပဲဒီမှာဟိုဖြစ်တယ်ပေါ့အဲ့တော့သူက1000လို့ပြောထားပြီဆိုလို့ရှိရင်1010တွေပါကြော်ရီစပြီးတော့မလှည့်ပါနဲ့တဲ့เนาะဒါဆိုလို့ရှိရင် Pipette ပျက်စီးတတ်ပါတယ်1000လို့ရေးထားတဲ့အတွက်ကြောင့်1000သူကတော့ဆက်ရဲ့သဘာဝရဲ့1000နည်းနည်းကြော်လေးထည့်ပေးတာဆိုပေမဲ့အဲ့လောက်ထိမလှည့်ပါနဲ့လို့ပြောချင်တာဖြစ်ပါတယ်အဲ့တော့ကိုသုံးတဲ့ Pipette နဲ့ Pipette tip နဲ့ဟာ size ချင်းကိုက်နေဖို့လိုတယ်ဆိုတာကိုဒီမှာပြောတာပါအဲ့တော့ဒီတစ်ခုတည်းဆိုလို့ရှင်တော့ဒါ Pipette tip ကအဝါတဲ့ဒီဘက်တစ်ခုတည်းဆိုလို့ရှင် Pipette tip ကအပြာတဲ့เนาะဒါမှကျွန်မကပြောပါတယ်အဲ့တော့သူကတစ်ဆင့်ဒါပထမတစ်ဆင့်ဖိလိုက်တယ်ဖိလိုက်တယ်ဆိုလို့ရှင်တော့တကယ်လိုအပ်တဲ့ဟာကိုရမယ်ပေါ့နော်တကယ်လိုအပ်တဲ့အရေးကိုရမယ်နောက်ဒုတိယတစ်ဆင့်အကုန်လုံးဖိလိုက်ပြီဆိုလို့ရှိရင်တော့တဲ့သူကအကုန်လုံးဒီမှာအဲ့အရေးမှန်သမျှအကုန်လုံး Pipette tip တွေအကုန်ဝင်သွားမယ်ကျမတို့ချိန်ဆထားတဲ့အတိုင်းမဟုတ်တော့ဘူးကဲဟုတ်ပြီဆရာမကနှိပ်ကြည့်ပြီပေါ့နော်သူအဲ့တော့နှိပ်လိုက်ပြီးတော့ခါကြမှာကျမတို့ဒီဟို plunger ကိုဖိလိုက်မယ်ဆိုရင်ဒီထဲမှာရှိနေပြီးသားလေတွေပေါ့နော်ဒါတွေကနေပြီးတော့အပြင်ကိုထွက်သွားတယ်ဆိုတော့ကျမတို့ဒီအလုပ်လုပ်တဲ့အခါမှာဒီရေတွေရဲ့အခြေစားမမှန်နိုင်တော့ဘူးပေါ့အဲ့တော့ဖြည်းဖြည်းချင်းသူ့ကိုအပြင်မှာလေးကနေပြီးတော့ဖိထားမယ်ဖိပြီးတော့ခါကြတော့နှိပ်လိုက်မယ်နှိပ်ချလိုက်ပြီးတော့သုံးမယ်ဒီမှာဆိုလို့ရှိရင်လည်းပဲသူကဟိုအရန်ကြီးအကျန်းကြီးကျမတို့အချင်းနှိပ်လိုက်ပြီးတော့ခါကြတော့ဟိုနှိပ်ချလိုက်မယ်ဆိုလို့ရှိရင်သူကလေပေါ့နော် air bubble ပေါ့ဒီဟာတွေဟိုထလာတတ်တယ်ဒါဆိုလို့ရှိရင်လည်းကျမတို့အချိန်ကျွဲတွေမှားသွားမယ်ပေါ့အဲ့တော့ကျမတို့တစ်ခါပဲဖိပါစက်တိုက်ကြီးအဲ့လိုမျိုးကြီးမဖိပါနဲ့စက်တိုက်အဲ့လိုဖိပါလို့ရှိရင်အရေးအများကြီးစုပ်နိုင်ပြီးတော့ခါကြတော့အချိန်ကျွဲတွေမှားကုန်မယ်လို့ဆရာမကပြောချင်တာဖြစ်ပါတယ်တော့ဒီတိုင်းလက်နဲ့မချွတ်ပြရပါဘူးเนาะအဲ့တော့ Pipette ကဒီမှာအညစ်အကြေးတွေပိုးမတွေအများကြီးရှိပါတယ်ဒါကြောင့်ကျွန်တော်ထားရိုက်မကင်မင်းနဲ့ဒါဘေးကနေတော့ ejector ပေါ့เนาะ ejector လေးနဲ့ပဲကျမတို့ဒီဟိုဟာဖြစ်လိုက်တယ်ပေါ့เนาะနှိပ်ချလိုက်တယ်ဆိုလို့ရှိရင်ဒါရပါပြီ
တော့ဒါကကျတော့ pipette ထဲမှာပါဝင်တဲ့ပစ္စည်းတွေကိုတစ်ပိုင်းချင်းစီတော့အစားတစားချင်းတွေထုတ်ထားတာဖြစ်ပါတယ်။ထဲမှာတော့ဘာဝင်လဲဆိုဒီကတော့စပလင်လေးတွေပါဝင်နေပေါ့နော်။ဒီစပလင်လေးတွေနဲ့တခါပြန်ပြီးတော့တွန်းကန်အားရအောင်လုပ်ထားတာဖြစ်ပါတယ်။ဒါတွေကတော့အခြေခံအကျတဲ့ဒီစပလင်ဝါလေးတွေဖြစ်ပါတယ်။ပစ္စည်းလေးတွေဖြစ်ပါတယ်။အဲ့တော့သူကဒီအကြီးလေးတွေစုပ်ပြီးတော့ထားတာဖြစ်တဲ့ကြောင့်မလို့သူ့ဖေတော့မှတယ်လို့လှဲထားတာမျိုးပါညာမလုပ်ပါနဲ့အမြဲတမ်းထောင်ထားပါထောင်ဖို့ရန်အတွက်လည်းဒီမှာဟိုပါပေါ့နော်ငုတ်ပါလေးပါပါတယ်သူရဲ့ဒီချိတ်ကလေးပါပါတယ်ဒီချိတ်လေးနဲ့အလုံးလုပ်ဖို့ဖြစ်ပါတယ်အဲ့တော့ဖြည်းဖြည်းလုပ်ပါထောင်ပြီးတော့ထားပါနောက်တစ်ခါကျတော့ accurate လို့ခေါ်တယ်ကျွန်တော်တိကျတေချာပါစီတဲ့နော်အဲ့တော့ pipette လုပ်မယ်ဆိုရင်ဘာလဲဆိုရင်အရေးကြီးတဲ့အချက်၃ချက်ကဘာလဲဖြည်းဖြည်းလုပ်ရမယ်မှန်မှန်ကန်ကန်လုပ်ရမယ်နောက်တစ်ခါကျတော့ဒီ pipette ကိုအမြဲတမ်းဒီ particle အနေထားပေါ့နော်ထောင်ရဲ့အနေထားမှာထားရမယ်ပြီးတော့ခါကျတော့ကျွန်တော်တို့အသုံးပြုတဲ့ဒီဒီ plunger ကိုအသုံးပြုပုံကမှန်ရမယ်ပေါ့နော် plunger ကိုကျွန်တော်တို့ဖိတာမှားသွားလို့ရှိရင်ယူတဲ့ဒီစုပ်ထုတ်လိုက်တဲ့ဒီအရေးပမာဏဒီကွာခြားနိုင်တယ်အမှားယွင်းတွေအများကြီးဖြစ်နိုင်တာကိုပြောပြရတာဖြစ်ပါတယ်ဆိုတော့နောက်ဗီဒီယိုမှာဘာပြောမလဲဆိုလို့ရှိရင် pipette လုပ်ရင်းနဲ့ဒီဖြစ်တတ်တဲ့အမှားတွေကိုဒီနောက်တဲ့ဆရာမတယောက်ကနေပြီးတော့ထပ်ပြီးတော့သူတို့ပေါ်ပြမှာဖြစ်ပါတယ်တော့ဒီမှာဆိုလို့ရှိရင် micro pipetting လုပ်တဲ့အချိန်မှာဖြစ်တတ်တဲ့အမှားလေးကိုဒီမှာဒီဆရာဝန်ကနေပြီးတော့သူတို့ပေါ်ပေးမှာဖြစ်ပါတယ် Here are some things to be aware of when pipetting. The first is not putting the pipette tip on firmly enough, so it easily falls off your pipetter. Next, always keep the pipette tip pointed down. If you tilt it up, liquid could run into the pipette, damaging it or causing contamination. Next, remember to always let the plunger up slowly. If you let it up too fast, you're likely to draw an air bubble up into the pipette tip. I've set this pipette to 250 microliters. If you pipette properly by pushing to the first stop, you draw up exactly 250 microliters. If instead you push all the way to the second stop before drawing up liquid, you draw up much more than 250 microliters. Here are some things to be aware of when pipetting. The first is not putting the pipette tip on firmly enough, so it easily falls off your pipetter. Next, always keep the pipette tip pointed down. If you tilt it up, liquid could run into the pipette, damaging it or causing contamination. Next, remember to always let the plunger up slowly. Let it up too fast, you're likely to draw an air bubble up into the pipette tip. ပါဝင်တဲ့ဒီအရေးတွေအကုန်လုံးတွေဟိုဟာဖြစ်သွားနိုင်တယ်နောက်တစ်ခုကကျတော့သုံးပြီးသွားပြီဆိုလို့ရှိရင်လည်းအများဒါထောင်ထားပါလဲထားလို့ရှိရင်အဲ့လိုမျိုးသူကသူ့ရဲ့ဒီ I've set this pipette to 250 microliters. If you pipette properly by pushing to the first stop, you draw up exactly 250 microliters. ထောင်ထားမှာဖြစ်ပါတယ်နောက်နံပါတ်3ချက်အနေနဲ့မှာပြောလဲဆို If instead you push all the way to the second stop before drawing the liquid, လုပ်မယ်ဆိုလို့ you draw up much more than 250 microliters. ကျွန်တော်တို့ဟိုဟာဖြစ်တယ်ဆိုရင်လည်း pipette တွေကိုကျွန်တော်တို့ယူရဲဆိုလို့ရှိရင်ဖြည်းဖြည်းလေးပြင်းညင်းစွာနဲ့ဟိုဟာပေါ့နော်ဒီချိန်စတိုင်းကျွန်တော်တို့ယူမယ်ယူတဲ့အခါမှာလည်းကျွန်တော်တို့ပထမတစ်ဆင့်ပဲကျွန်တော်နှိပ်မယ်ပထမတစ်ဆင့်နှိပ်တော့ခါကျတော့မှလည်းအဖြေကမှန်တယ်ပေါ့နော်အဖြေကမှန်တယ်ဆိုတာက pipette ထဲမှာကျွန်တော်တို့ချိန်ထားတဲ့အတိုင်းယူမှာ50 microliter ချိန်ထားရဲဆိုလို့ရှိရင်ပထမတစ်ဆင့်ပဲနှိပ်ပါ50 microliter ပဲဝင်လာပါလိမ့်မယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ယူရဲဒါတိုင်းစာမှန်တယ်ပေါ့နော်မဟုတ်ဘဲနဲ့ကျွန်တော်တို့ဒုတိယအဆင့်နဲ့တစ်ခါထပ်ပြီးတော့ဟိုဖြစ်မယ်ဆိုလို့ရှိရင်တော့ဒါအချိန်စမှားသွားပါတယ်အဲ့တော့ဒုတိယတစ်ဆင့်လုပ်ပြီးထားတဲ့ရွေးချက်ကဘာလဲဆိုရင်ကျွန်တော်တို့ mixing လုပ်ဖို့ပါရောဖို့ဖြစ်ပါတယ်အဲ့တော့အထဲထဲမှာကျွန်တော်တို့ဒီဟိုဟာတွေအကုန်လုံးတမမြတ်တောင်ဝေဖို့ဆိုလို့ရှိရင်ပထမတစ်ဆင့်နဲ့လည်းမရပဲဒုတိယတစ်ဆင့်ဆက်ပြီးတော့နှိပ်ချရမှာဖြစ်ပါတယ်ဒုတိယတစ်ဆင့်နှိပ်ရတဲ့အခါကျတော့ကျွန်တော်တို့ဒီနည်းနည်းကစားပေးရမှာဖြစ်ပါတယ်အဲ့တော့မှသာလေဒီကျွန်တော်တို့ရောခြင်းတဲ့ပမာဏတိုင်းရဲ့အခြေဒီအကုန်လုံးကရောရမှာဖြစ်ပါရောလို့ရမှာဖြစ်ပါတယ်ကျွန်တော်တို့သွားပဲဒီတိုင်းဟိုဟာလေးနဲ့မှွေတာတို့ဒီဒုတ်တန်လိုဟာမျိုးနဲ့မှွေတာတို့ဒီတို့ရမ်းနဲပါတဲ့အရေးလေးတွေဆိုလို့ရှိရင်ဒီတိုင်းမှွေလို့အဆင်မပြေပါဘူးကျွန်တော်တို့ pipette နဲ့မှွေမှရမှာပါအဲ့တော့မှွေရန်အတွက်ထားတဲ့ဟာဒုတိယအဆင့်မှာစုပ်ရန်အတွက်ထားတဲ့ဟာကပထမအဆင့်ဖြစ်ပါတယ်
ဆိုတော့ဒါကြတော့ဒီဗီဒီယိုမှာဆိုလို့ရှိရင်တော့သူကဒီနောက်ဆုံးမှာကျွန်မပြောသွားတာဟာဒီရိုးရိုးတနဲ့ကျွန်မပထမတစ်ဆင့်မနှိပ်တယ်ဆိုလို့ရှိရင်အချိန်တွယ်မှန်တယ်အဲ့လိုမျိုးကျွန်တော်လုံးဝကြီးကိုအဆုံးထိနှိပ်ချပလိုက်ပြီဆိုလို့ရှိရင်တော့အချိန်တွယ်ကမှားသွားပြီဆိုတာကိုဒီဆရာမကပြောချင်တာဖြစ်ပါတယ်အဲ့တော့အသုံးပြုပုံအစဉ်စဉ်ကတော့ဒါခုနကပြောတဲ့အတိုင်းပဲကျွန်မပြန်ပြီးတော့ရေးထားတာပါမိမိအသုံးပြုတဲ့ချိုးစနဲ့စစ်ဆေးလိုတဲ့ test အတိုင်းပဲ Pipette ရဲ့ size ကိုရွေးချယ်ပါဘယ်လောက် size လဲဆိုတာကိုဖြစ်ရမှာဖြစ်ပါတယ်သတ်မှတ်တိုင်းတာဘယ်လောက်လဲပေါ့နော်ကိုက90ပဲစစ်ချင်တာလား100စစ်ချင်တာလား1000 microliter လိုချင်တာလားဆိုတော့မူတည်ပြီးခါကြ Pipette size ကိုရွေးချယ်ရမယ် tip အရွယ်စားပေါ့ Pipette ရွေးပြီဆိုလို့ရှိရင်လည်း Pipette နဲ့ကိုက်တဲ့ tip အရွယ်စားနဲ့ကိုက်ညီအောင်ထားရမှာဖြစ်ပါတယ်နောက်တစ်ခါကျတော့အရည်တွေကိုကျွန်တော်တို့ကဒီ Pipette ကိုနှစ်လိုက်မယ်ပြီးတော့မှစုပ်မယ်ဆိုလို့ရှိရင်လေပူပေါင်းတွေထားတတ်ပါတယ်ဒါကြောင့်မလို့ပထမအဆင့်နဲ့ planter ပထမတစ်ဆင့်ပြီးတော့မှအရေးတွေနှစ်ရမှာဖြစ်ပါတယ်နောက်တစ်ခါနံပါတ်4နေတာတော်တော်အရေးကြီးတဲ့အချက်ဖြစ်ပါတယ်ဖြည်းဖြည်းချင်းစုပ်ပါဖြည်းဖြည်းစုပ်မှကျွန်တော်တို့လေပူကနေမဝင်လာမှာဖြစ်ပါတယ်အရင်မြင်စုပ်လိုက်မယ်ဆိုလို့ရှိရင်တော့အချိန်တွေမှားပါတယ်ဒီပြင်ပလေခိုသွားမှာဖြစ်ပါတယ်နောက်တစ်ခါကျထက်ကတကယ်လို့များစုပ်ဖို့လိုတယ်ဆိုလို့ရှိရင်ဖြည်းဖြည်းပဲလုပ်ပါပြင်မြန်များစုပ်မယ်ဆိုရှင်အတိုင်းတာတွေလွဲပါတယ်နောက်တစ်ခါကျတော့အသုံးပြုပြီးတဲ့ tip ကိုကျွန်မဒီပေါ့နော်လက်နဲ့ဆွဲမချွေရပါဘူး planter ပြီးကနေပြီးတော့ ejector ရှိပါတယ်နောက် dispenser အဲ့ဒါနဲ့ကျွန်တော်ကိုနှိပ်လိုက်ပါလက်နဲ့ဆွဲချွေလို့ကျွန်တော်တို့ညစ်ပတ်ပါတယ်ပေါ့နော်လက်ကတကယ်လို့များဒီ Pipette tip ရဲ့ထဲမှာဘက်တီးရီးယားပိုးမွှားတွေပါခဲ့မယ်ဆိုလို့ရှိရင်သွားပြီးတော့ဒါညစ်ပတ်စေမှာဖြစ်ပါတယ်အဲ့လိုလုပ်စရာလည်းမလိုပါဘူးเนาะ Pipette မှာကျွန်တော်တို့ဒီလိုတရားသွားတာသူ eject လုပ်လို့ရတဲ့ပုံစံလေးကိုဒါထည့်ထားပြီးသားဖြစ်ပါတယ်နောက်တစ်ခါကျ Pipette ကိုထောင်ထားရမယ်လှည့်ထားလို့ရှိရင်အတွင်းမှာရှိတဲ့ကြံရှိတဲ့ရေကြောင့်ကိရိယာချွတ်ရင်းတတ်တယ်ဒီရေရဲ့အာနိသင်ကြောင့်မို့လို့ဒါမလိုလားပဲနဲ့ကျွန်တော်ညစ်ပတ်တာ contamination ဝင်တယ်လို့ပြောတာပေါ့နော်ဒီညစ်ပတ်တာဒီတဲကဒီကျွန်တော် Pipette သုံးတဲ့ဒီ Pipette tip ထဲကအရေတွေအကုန်လုံးဒီအတွင်းပေါ့နော် body ပေါ့နော် body ရဲ့ကိုကျွန်တော်တို့ရောက်သွားပြီးတော့ဒါဒီပစ္စည်းရဲ့ဒီတက်တန်းကိုဒါထိခိုက်စေပါတယ် Pipette ကလည်းတစ်ချောင်းလောက်ဝယ်ထားလဲဆိုရင်ကျွန်တော်တို့ဒီဒါသူ့ရဲ့ကိုင်တဲ့ technician ရဲ့လက်ဘလောက်ထိသက်ရနဲ့ကိုင်တဲ့တိတိကျကျနဲ့အစည်းကမ်းရှိရှိနဲ့ကိုင်လေးပေါ်မူတည်ပြီးခါကြတာ Pipette တွေကလည်းဈေးကြီးရတဲ့အတွက်ကြောင့်ကျွန်တော်တို့ဒီတော်တော်ကြာလေးထိန်းထားလို့ရတယ်ဆိုလို့ရှင်တော့ထိန်းထားပြီးတော့ကိုင်နေတယ်ဆိုရင်အဆင်ပြေပါတယ်အဲ့တော့လိုက်နိုင်ရင်ကတော့ဒါခုနပြောထားတဲ့အတိုင်းပါပဲဆရာမလေးပြောသွားဆို Pipette ကိုတေချာမြင်အောင်ဖိရှူမယ်ဆိုလို့ချင်းထောင်လိုက်နေထားနဲ့မြင်ထားပါဒီ planter နေရာကနေပေါ့လျင်ညံသွားမလွတ်ရပါဘူးဒီပူပေါင်းတွေထားတယ်အတိုင်းတာမှားတတ်တယ်ပထမဆင့်စုပ်ရဟာမှန်ကန်တဲ့အတိုင်းတာဒုတိယဆင့်စုပ်ရဆိုတာချိန်ဆထားတဲ့အတိုင်းမဟုတ်ဘူးပေါ့နော်ဒါကြောင့်တမအောင်မွေရန်အတွက်ကိုပဲဒုတိယဆင့်ကိုသုံးတာဖြစ်ပါတယ်ဆိုတော့ဒါလေးတည်ထားပါမယ်เนาะအဲ့လို Pipette မှာအဲ့လိုမျိုး planter ကိုကျမတို့ဒီ draw လုပ်တဲ့အဆင့်ပေါ့เนาะအဲ့ဒါလေးကတော်တော်အရေးကြီးပါတယ်အဲ့ဒါမှမှားသွားပြီဆိုလို့ရှင်เนาะကျမတို့လုပ်တဲ့ test မှားပါပြီเนาะအဲ့ဒါတော်တော်လေးအရေးကြီးပါတယ်အဲ့တော့နောက်တစ်ခုကကျမတို့ centrifuge ပါ centrifuge ဆိုတာဘာလဲဆိုလို့ရှိရင်လှည့်တဲ့ပစ္စည်းကိုပဲ centrifuge လို့ခေါ်တာပါကျမတို့ဒီမှာဆိုရင်ဒါလေးကိုဒီဆက်လေးကိုတော့မြင်မှုကြမယ်ထင်ပါတယ်ဒါလေးကဒါဘယ်လိုနေရာမျိုးမှာမဆိုသုံးပါတယ်เนาะ medical ကျမတို့ဒီ laboratory ပေါ့နော် laboratory ဆိုလို့ရှိရင် medical နဲ့ပတ်သက် laboratory ဖြစ်ဖြစ်တခြားတော့ကျမတို့ biological ဒီ laboratory ပဲဖြစ်ဖြစ်ပေါ့နော် medical laboratory ပဲဖြစ်ဖြစ်တခြားတော့ကျမတို့သိပ္ပံပညာရေးဆိုင်ရာတွေအတွက်လုပ်ကြတဲ့laboratory မှာဖြစ်ဖြစ်ကျမတို့ဒီ centrifuge ကိုသုံးပါတယ်။ဘာလို့ဆိုတော့ခါကြတော့ထဲမှာပါဝင်တဲ့ဒီပစ္စည်းအရည်ထဲမှာပါဝင်တဲ့ဒီအနယ်နှစ်ကိုကျွန်တော်လိုချင်တဲ့အတွက်ကြောင့်မလို့ဖြစ်ပါတယ်။သို့မဟုတ်လို့ရှင်လည်းအဲ့ဒီပစ္စည်းထဲမှာအရည်ထဲမှာပါဝင်တဲ့အပေါ်ရဲ့အရေးကြီးကိုလိုချင်တဲ့အတွက်ကြောင့်မလို့ centrifuge ကိုသုံးကြပါတယ်။အဲ့တော့ centrifuge ရဲ့အခြေခံသဘောတရားကတော့လွယ်ပါတယ်။ထဲမှာပါဝင်တဲ့ပစ္စည်းသူ့ရဲ့weight အလေးချိန်အနည်းများကိုမူတည်ပြီးခါကြတော့ခွဲခြားလိုက်တာပဲဖြစ်ပါတယ်။ခွဲခြားပြီးတော့ခါကြတော့သူ့ရဲ့မူတည်ပြီးတော့အရည်ဆိုလို့ရှိရင်လည်းအရည်ရဲ့အောက်ကအရည်ရဲ့အနှစ်အပေါ်ကနေပြီးတော့အရေးကြီးပေါ့နော်ဒီပေါ်မူတည်ပြီးတော့ကျွန်တော်ယောဂတွေရှာဖွေလို့တဲ့ရည်ရွယ်ချက်နဲ့လုပ်တာဖြစ်ပါတယ်အဲ့တော့ဒီမှာ centrifuge ပုံစံလေးကျမတို့ပြထားပါတယ်ဒါမျိုးလေးကျမတို့ PC ကွေးလေးရှိရပေါ့ဒီမှာဆိုဘယ်နှပေါက်ရှိလဲ1 2 3 4 5 6ပေါက်ပဲရှိမယ်ပြီးတော့ခါကျတော့ပစ္စည်းလေးကလည်းသေးတယ်နောက်တစ်ခုကသူ့ကိုလဲပတ်ရတဲ့ဒီအင်အားကလည်းနည်းတယ်ပေါ့နော် centrifuge ကျမတို့ဒီ10မိနစ်ကိုဘယ်လောက်လဲတယ်လဲဆိုတာနဲ့ကျမတို့ RPM နဲ့တွက်တာဟုတ်ဆိုတော့အဲ့ဒါလေးပဲဒါလေးတွေဆိုလို့ရှိရင်တော့ဒါနည်းတယ်ပေါ့နော်အားနည်းစက်ကလည်းသေးတယ်ဒါလောက်ရတဲ့ဟာလေးကလေးပဲကျမတို့6ပေါက်ပဲရှိ6ပေါက်ရှိမှကျမတို့ဒီ test ကဒီကစမ်းမယ်ဆိုလို့ရှိရင်တော့ဒီပေါ့လေဒီ
နည်းနည်းလေးပဲရမယ်ပေါ့လေနော်ဒါမျိုးရှိပါတယ်တကယ်တော့ဒီ resource နည်းတဲ့ဟိုဟာတွေဆိုလို့ရှိရင်ကျွန်တော်လူနာလည်းနည်းတယ်နောက် sample လည်းနည်းတယ်ဆိုလို့ရှိရင်တော့ဒီလိုမျိုးဟာမျိုးလေးနည်းဆိုလို့ရှိရင်တော့အဆင်ပြေကောင်းပြေပါလိမ့်မယ် sample တွေများလာပြီနောက်တစ်ခုကဒီ workload လည်းများလာပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီတက်ပို့ပြီးတော့ကြီးမားတယ်ဒီလိုမျိုးဒီဘက်ပြီးက centrifuge လိုဟာမျိုးကျွန်တော်တို့ထည့်ပြီးလိုကောင်းလိုလာပါလိမ့်မယ်ပြီးတော့ဟာကျဒီလိုဆက်တွေဒီပို့ပြီးတော့ကြီးရတယ်များလေနှုံးလည်းပိုကောင်းလှည့်အားလည်းပိုကောင်းတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီပို့ပြီးတော့ကောင်းတဲ့ result ကိုရနိုင်ပါတယ်အဲ့တော့ဘယ်လောက်ထိလဲရမှာလဲဆိုတာကြတော့တချို့တော့ဟိုဟာserum နဲ့ကျမတို့ဟိုဟာနဲ့သွေးနေဦးနဲ့သွေးရည်ကြီးနဲ့ခွဲရုံလောက်ပဲပေါ့နော် serum ခွဲရုံလောက်ပဲဆိုလို့ရှင်တော့ဒီလောက်လေးနဲ့ဆိုရတယ်ဆိုပေမဲ့လူတွေပဲတချို့တော့ကျမတို့ diffuse စေဖို့အတွက်ဒါတမင်တကာကိုလုပ်ရတဲ့ဒီ centrifuge လုပ်ရတဲ့ဟာတွေမှာဆိုလို့ရှိရင်တော့ဒီတက်ပို့ပြီးတော့ကျမတို့ rate per minute ပေါ့နော် RPM ပို့ပြီးတော့များပြီးတော့ပို့ပြီးထိရောက်တဲ့ centrifuge တွေကျမတို့သုံးဖို့လိုကောင်းလိုလာပါလိမ့်မယ်အဲ့တော့ဒီမှာကတော့ကျမတို့ဒီtest tube လေးတွေမဟုတ်ဘဲနဲ့ကျမတို့ခုနကပြောတဲ့ဒီဟိုပေါ့နော်ဒီ micro cuvette လေးတွေဒီ centrifuge လုပ်တဲ့အခါမှာဆိုလည်းပဲဒါတွေသုံးလို့ရပါတယ်အထဲမှာပါဝင်တဲ့ဒီ socket လေးတွေကဘယ်လောက်ထိထည့်ထားလေးပေါ်မူတည်လဲဘယ်လောက်ထိဟိုပေါ့နော်သူအထဲကသူရဲ့ specification ကဘယ်လောက်လဲဆိုတော့ပူတည်ပြီးခါကြတော့ဒီမှာဒီ micro cuvette သေးလေးကိုလည်းကျမတို့ထည့်လို့ရတယ်ရိုးရိုးနဲ့ test tube ကိုလည်းထည့်လို့ရတယ် test tube တွေဆိုသွေးနဲ့သွေးရည်ကြီးနဲ့ခွဲတဲ့ဟာဆိုလည်းရတယ်တခြားသောကျမတို့ W ရဲ့ဟာတွေကိုသုံးရန်အတွက်ကိုလည်းပဲ W ရဲ့ဟာတွေကိုသိရှိရန်အတွက်လည်းပဲဒီမျိုးဒီ test tube လေးတွေသုံးပြီးတော့ centrifuge ထည့်လို့ရပါတယ်အဲ့တော့ size တွေကပုံစံစုံရှိတယ်ကိုလို့ချင်တဲ့ test ပေါ်မူတည်ပြီးတော့ဒါက centrifuge ကိုအသုံးပြုဖို့ဟိုဟာကတော့ဒါကွဲတယ်ပေါ့နော်ဒီမှာဆိုလို့ရှိရင် centrifuge ထည့်တဲ့အပေါက်ပေါ့နော်ဒါလေးကကြတော့ micro cuvette ထည့်တဲ့အပေါက်လေးဖြစ်ပါတယ်အဲ့တော့အသုံးပြုနေစဉ်စဉ်ကတော့ကျမတို့ဒီပထမတစ်ဆင့်အနေနဲ့ကြတော့မိမိသုံးတဲ့ထည့်လိုက်တဲ့ tube ကိုတေချာနံပါတ်မှတ်ထားဖို့လိုတယ် hole နံပါတ်တေချာမှတ်ထားပြီးတော့သူ့ရဲ့ဆန့်ကျင်ဘက်ပေါ့ဥပမာ hole နံပါတ်3ဆိုလို့ရှိရင်သူ့ရဲ့ဟိုဘက်ဆန့်ကျင်ဘက်ဒီဘက်ကတစ်ခုပေါ့နော်အဲ့ဒါကိုတေချာမှတ်ထားပြီးခါကျတော့ဆန့်ကျင်ဘက် hole မှာပါနောက်တစ်ပလင်းထပ်ထည့်ရမှာဖြစ်ပါတယ် balance ညီဖို့အတွက်ဖြစ်ပါတယ်ဒီကတော့ဒီ hole နှစ်ခုမှာဒီ test tube နှစ်ခုထဲမှာပါဝင်တဲ့အရေးပမာဏဒီ weight အားဖြင့်ညီမျှမှာဖြစ်ပါတယ်ဟိုဘက်ကဒီကျမတို့စစ်ချင်တဲ့ test tube ထဲမှာထည့်ထားတဲ့ဒီဟွာကဒါ3 ml ထည့်ရဲဆိုလို့ရှင်ဟိုဘက်ကဆန့်ကျင်ဘက်မှာလည်းကျမတို့ကနောက်တဲ့ရှည်တို့မဟုတ်တခြားသောအရေးတူပေါ့နော်ကျမအဲ့ဒါကိုထည့်ပါပြီးတော့ခါကျအမှတ်သားပြုရမှာဖြစ်ပါတယ်မို့လို့ရှိရင် test ဟိုဟာတွေများတယ် sample တွေများသွားတယ်ဆိုလို့ရှိရင်ကိုထည့်ပထမထည့်ထားတဲ့ဟာနဲ့နောက်ထည့်တဲ့ဟာနဲ့ရောသွားရောသွားတဲ့အချိန်ကျတော့ဘယ်ဟာမှမသိတော့ကိုပဲဟိုနံပါတ်မှတ်ထားလို့ရှိရင်အကုန်လုံးကပြဿနာတက်ကုန်အောင်ပေါ့နော်အဲ့တော့ဟိုပထမတစ်ခုကိုစစ်ချင်တဲ့ဟာဟိုလဲမှားသလိုနောက်ထပ်တခြားထည့်ထားပြီးတော့စစ်တာတဲ့ဟာတွေကအကုန်လုံးရောပြီးတော့မှားသွားမယ်ပေါ့ဒါကြောင့်ကျမတို့ဒီဟိုးကိုနံပါတ်တွေချမှတ်ရမယ်သူ့နဲ့ဆန့်ကျင်ဘက် balance ထည့်ရမယ်ပြီးတော့ခါကျတော့ထည့်လိုက်တဲ့အကြီးပမာဏဒီ balance မမျှလို့ရှိရင် set run နဲ့ကျွန်တော်ဖြစ်လဲဆိုခါကျတော့ set ကမတည်ငြိမ်တော့ပဲတုံခါလာမယ်ဒါဆိုလို့ရှိရင် set ကိုရက်ပါ balance ပဲချိန်အောင်ဖြစ်ပါတယ်မဟုတ်လို့ရှိရင်တော့ set ပြတ်တတ်ပါတယ်ဆက်လည်နေချိန်မှာသွားပြီးလက်နဲ့ကင်လို့မရပါဘူးနောက်တစ်ခါနံပါတ်လေးနေရာကြတော့အချိန်နဲ့လည်နှုံးပေါ့နော်အဲ့ဒါတွေကိုသိချစွာချိန်ဆဖို့လိုပါတယ်အဲ့တော့ RPM နဲ့ကျမတို့ပြောပါ RPM ဆိုတာဘာလဲဆိုရင် rate per minute ပေါ့နော်10မိနစ်ကိုဘယ်နှပတ်လဲတယ်ပေါ့10မိနစ်ကိုအပတ်1000လားအပတ်2000လားအပတ်3000လားဆိုပြီးခါကြတော့ဒါချိန်လို့ရပါတယ်အဲ့ဒါကြတော့ RPM ချိန်တာနောက်တစ်ခါကျတော့အဲ့လောက်လဲတဲ့နှုံးနဲ့ဆိုလို့ရှိရင်ဘယ်လောက်လဲရမလဲပေါ့စက္ကန့်30လဲမှာလား10မိနစ်လဲမှာလားဆိုတာကျတော့ကျမတို့ဒီဆက်မှာသွားပြီးတော့ချိန်လို့ရပါတယ်ဆိုတော့ဒါကကြတော့သူ့ရဲ့အသုံးပြုနေစဉ်စဉ်မှာဒါကရန်ကိုလွယ်ကူပြီးတော့ရိုးရှင်းပါတယ်เนาะ centrifuge ဆိုတာတော်တော်လေးလွယ်ကူအသုံးရတာလွယ်ကူပါတယ်သူ့ရဲ့ basic သဘောတရားလေးသိထားဖို့ပဲလိုပါတယ်ဒီကကျွန်တော်ပထမတစ်ခုနံပါတ်1မှာအရေးကြီးဆုံးပြောထားတဲ့ချက်မှာလိုပဲထည့်လိုက်တဲ့ tube ကိုနံပါတ်တေချာမှတ်ပါဟိုးနံပါတ်အပေါက်နံပါတ်တေချာမှတ်ပါသူ့ရဲ့ counter မှာသူ့ရဲ့ counter မှာကျမတို့ဒီသူနဲ့ဒီ weight တူတဲ့ balance တူဖို့အတွက်ကိုနောက်ထပ် tube တစ်ခုထည့်မယ်ဆိုလို့ရှိရင်ဟိုဟာဖြစ်တဲ့ဟာလေးကိုထည့်ထားဖို့အတွက်ကတော့တော်တော်လေးအရေးကြီးပါတယ်โอเคဒီမှာဆိုလို့ရှိရင်တော့ centrifuge တစ်ခုအသုံးပြုတဲ့ဟာကိုဒီဇာတ်ကနေပြီးတော့နမူနာပြမှာဖြစ်ပါတယ် Centrifuge to separate solid liquid mixtures. Centrifugation is a technique that is often used to separate phases of different densities. Here is an example of the type of centrifuge you'll be working with. As you can see, it is composed of a safety cover on the outside to prevent injury and spraying, a rotor which spins when the centrifuge is operating, and an on-off switch. Before operating the centrifuge, you must prepare your sample for centrifugation. First, always use a polypropylene centrifuge tube with a blue screw cap. Do not use a centrifuge tube with a white cap as they tend to break easily, and never use glass test tubes. Check the cap of your tube for cracks or protrusions. Caps that
သူကဒီအဖုံးဆိုလို့ရှိရင်ကြတော့တဲ့သူကတော့ဒီမှာတော့အဖုံးလေးတွေပါတယ်ပေါ့နော်အဖုံးပါတဲ့ test tube လေးနဲ့ပြထားတယ်အဲ့တော့အရောင်လေးတွေကကြတော့အရောင်လေးနဲ့ရွေးပါပေါ့နော်ဒီလိုမျိုး test tube အဖုံးလေးတွေဒီလိုရွေးမယ်ဆိုလို့ရှိရင်အဖြူအောင်ပါတာမရွေးပါနဲ့ပေါ့နော်ဘာလို့လဲဆိုတော့အဲ့ဒါလေးတွေကပို့ပြီးတော့ကွဲတာပျက်စီးတာမျိုးဖြစ်တယ်လို့ပါတဲ့နောက်တစ်ခါကျတော့ glass test tube တွေမရွေးနဲ့ပေါ့နော် glass test tube တွေကဘာဖြစ်လဲဆိုရင်ကြတော့အဲ့လိုကွဲတာဖြူတာတွေပို့ပြီးတော့များတယ်ပေါ့ဒါပေမဲ့ကျမတို့ဒီပေါ့လေတကယ်နဲ့လက်တွေ့မှာကြတော့ glass တော့မဟုတ်ဘဲနဲ့အဲ့လိုမျိုးဖန်ပုံစံမျိုးလေးပေါ့နော်အဲ့လို test tube လေးကျမတို့တကယ်နဲ့မှသုံးပါတယ်ဖန်တော့မသုံးပါဘူး Centrifugation is a technique that is often used to separate phases of different densities. Here is an example of the type of centrifuge you'll be working with. As you can see, it is composed of a safety cover on the outside to prevent injury and spraying, a rotor which spins when the centrifuge is operating, and an on-off switch. Before operating the centrifuge, you must prepare your sample for centrifugation. First, always use a polypropylene centrifuge tube with a blue screw cap. Do not use a centrifuge tube with a white cap as they tend to break easily, and never use glass test tubes. Check the cap of your tube for cracks or protrusions. Caps that are concave are usable, while caps that are distended or splitting should not be used. When preparing your liquid sample, add up to 10 milliliters of solution to your suitable centrifuge tube. Do not exceed this amount. Doing so can cause spills on your lab bench and in the centrifuge. If your sample volume is greater than 10 milliliters, split the volume equally among 2 or more tubes. Gently wipe the threads of the tube with a Kim wipe to dry them and screw the cap on carefully, ensuring a tight and secure fit. When running a centrifuge, it is very important to balance the centrifuge by weight. This is because the weights paired across the rotational axis must အဲ့တော့ဒီမှာကတော့ဆရာကတော့ပြောချင်တာကတကယ်လို့များကိုလုပ်ချင်တဲ့ test ပေါ့နော်ကိုလုပ်ချင်တဲ့ဒီ test tube ဒီ balance ကမညီဘူးအဲ့ test tube နဲ့စားစီ balance မညီဘူးဆိုလို့ရှိရင် balance ညီအောင်ညှိလို့ရပါတယ်လို့ဆရာကပြောချင်တာပါအဲ့တော့ကျမတို့က balance ညီအောင်အရင်ဆုံးပါ balance ဆိုတာတကယ်တော့ဘာလဲဆိုရင်ဒီညီအောင်ညှိပြီးတဲ့ချိန်ခွင်ကိုပြောတာပါပဲဆိုတော့ဒီမှာ तू ကချိန်ခွင်ကိုသုံးလိုက်တယ်ဒါကိုကျမတို့ကချိန်ခွင်လို့ပြောတယ်ပေါ့နော်ဒီပစ္စည်းဒီကျမတို့ဒီဒါချိန်ဝင်မှာဒါ balance ပေါ့နော်အဲ့တော့ဒါဘာမှမြင်မှုလဲဆိုရင်ရွှေချိန်တယ်တို့ဘာတို့ပေါ့နော်တော်တော်လေးဒါကျမတို့သေးငယ်တဲ့ပစ္စည်းလေးတွေချိန်တယ်ဆိုရင်ဒီလိုမျိုးချိန်ဝင်တဲ့ချိန်ပါတယ်ကျမတို့ဟိုဘက်ဒီဘက်ဖြစ်တဲ့ဒီချိန်ဝင်လိုမျိုးမရပါဘူးဒီကောင်လေးကကြတော့ဒါ digital နဲ့ပြတယ်ဒါပေါ့နော်ကတ်တာပဲပြောတာပေါ့နော်အဲ့တော့ကတ်တာပြောတာကတ်တာအသေးစားလေးပေါ့အဲ့ဒါလေးနဲ့ချိန်ပါလို့ဆရာကပြောချင်တာဖြစ်ပါတယ်အဲ့လိုချိန်ရတော့ခါကြတော့ကျမတို့ test tube ထဲမှာပါတဲ့ဒီ weight ပေါ့နော်ညီသွားမယ်ပေါ့အဲ့ဒါပြောချင်တာပါmust be very close to equal to prevent the centrifuge from vibrating and becoming damaged. Therefore, when loading your prepared samples into the centrifuge, open the lid and load the rotor such that tubes of equal weight are arranged directly opposite one another. If your centrifuge is unbalanced, it may vibrate violently and could cause damage to the machine. If this happens, simply flip the power switch back into the off position. If your samples have different compositions and cannot be split evenly between two tubes, you must create balance tubes using water. To make a balance tube, you should first place an empty centrifuge tube and beaker on the scale and press the tare button to zero out the mass. Then you can start adding your liquid. You should never add liquid to your tube while it is sitting on the scale. The mass of the water you add should be approximately the same as the mass of the sample you intend to centrifuge. Now you can add your sample and your balance tubes to the rotor. Shut the safety cover and move the toggle switch into the on position. Consult your project guide for more information on how long your sample should stay in the centrifuge. Do not touch the centrifuge while the rotor is still spinning. Wait for the rotor to come to a full stop before opening the lid. Never stop the rotor manually as this risks damaging the centrifuge and yourself. When the rotor has come to a full stop, remove your samples carefully. Take care not to shake or pull your tubes quickly as this will remix your separated sample. You will likely see a liquid layer at the top and a pellet of solid material at the bottom. Finally, use a transfer pipette to remove the top layer or supernatant from your centrifuge sample. Be sure to expel air from the pipette while it is outside of the solution to avoid remixing.
Okay ဒီလောက်ဆိုလို့ရှိရင်ကျမတို့ဒီ centrifuge ကိုသုံးတဲ့အခါမှာဒီtube လေးတွေဘယ်လိုအလုပ်လုပ်ရတယ်ဆိုတာရယ် balance ဘယ်လိုညှိရဲဘယ်လိုဖြစ်အောင်ညှိရတယ်ဆိုတာရယ်နောက်တစ်ခါကျတော့ထွက်လာပြီးကျမတို့ centrifuge ရထွက်လာပြီးတဲ့အချိန်မှာရေနဲ့ကျမတို့အောက်ကအဖက်နေပေါ့နော်အနေကျတဲ့ပြည်ကြီးနဲ့ဘယ်လိုထွက်လာတယ်ပြီးတော့အဲ့ဒါတွေကိုကျမတို့ညင်အောင်ဘယ်လိုကင်တွေရတယ်ဆိုတာလည်းဒီဆရာပြောခဲ့တယ်ပြီးတော့ခါကျတော့ဒီတကယ်တမ်းဟိုဖြစ်တဲ့အခါမှာကိုလိုချင်တဲ့ serum တက်တက်ကိုပဲခွဲမယ်ဆိုလို့ရှိရင်ဒီမှာရိုးတဲ့နဲ့ကျမတို့ plastic ပေါ့နော် plastic ဒီဘိုင်းဟိုဟာလေးနဲ့ pipette ကလေးနဲ့ပဲ micro pipette ကလေးနဲ့ပဲခွဲလိုက်တယ်ပေါ့ခုနကပြောရဲကျမတို့ဟိုဟာပေါ့နော် pipette ဒီပစ္စည်းပေါ့နော်ပစ္စည်းတကယ်လို့မရနိုင်တဲ့နေရာတွေဆိုလို့ရှိရင်เนาะဒီမှာအချိန်တွေသတ်မှတ်ထားပြီးသားပါပြီးသားဖြစ်တဲ့ကျမတို့ micro pipette လေးတွေသုံးပြီးတော့ခါကြတော့ဒါဟိုဟာဖြစ်လို့ရတယ်ပေါ့ဆိုတော့အဲ့လိုဟာလေးတွေကကြတော့များသောအားဖြင့်ကကြတော့ဒီ pipette tip လေးဒီ size ဆုံးလာပါတယ်ဒီလို pipette တကယ်လွယ်တကူဝယ်လို့မရနိုင်တဲ့ဟာမျိုးဆိုလို့ရှိရင်ဒီကို micro pipette ကလေးတွေကတော့ဒါဟိုလွယ်တကူနဲ့သုံးပြီးလို့ရတယ်တစ်ခါသုံးပြီးလို့ရှိရင်လည်းပဲလွတ်ပြလိုက်လို့ရတယ်ပေါ့နော်ဆိုတော့ဒါလေးတွေလည်းဆရာမတို့လုပ်လို့ရပါတယ်လို့ပြောချင်တာဖြစ်ပါတယ် this video, I'm going to be teaching you about the basics of centrifugation used in biology. Centrifugation principle. The basic principles behind centrifugation involve rotation around a single axis. This creates a rotational force that goes in the direction of a circle. So if you imagine my center of my axis is in my hand here, and I have a circle of rotation, I have a rotational motion that's following the direction of the circle. The accelerated force that's created is shooting outwards perpendicular from the circle from all directions. This allows all of my sample to eventually gather at the very end of my tether at the very end of the tube. So ဒီမှာဆိုဆရာမကပြောတာက centrifuge ရဲ့အခြေခံသဘောတရားလေးနဲ့သူကပြန်ပြီးတော့ရှင်းပြရတယ်ပေါ့နော်။ဥပမာဆိုပါစို့တဲ့သူကဒီကြိုးလေးတစ်ခုနဲ့သူကပစ္စည်းတစ်ခုကိုလေအောင်လုပ်ခိုင်းနေပေါ့နော်။အဲ့တော့လေအောင်လုပ်ခိုင်းတဲ့လေရစုံချက်ကနေပြီးတော့သူကဒီလက်ရည်ပဲဖြစ်ဖြစ်ဒါလေလိုက်တဲ့အခါမှာသူကအပေါ်ကအရေးကြီးအကုန်လုံးဒီတနေရာထဲမှာသွားပြီးတော့စုတယ်။အောက်ကဟာတွေလည်းပဲတနေရာထဲမှာသွားပြီးစုတယ်ဆိုတဲ့ principle ကိုသူကဒါပြောပြတာဖြစ်ပါတယ်။ Centrifugation in biology is used for several different purposes. We like to use it to gather all of our samples together. We also like to use it to separate out particles within a single sample. Today we're going to be using a basic tabletop centrifuge. In this video, I'm going to be teaching you about the basics of centrifugation used in biology. The basic principles behind centrifugation involve rotation around a single axis. This creates a rotational force that goes in the direction of a circle. So if you imagine my center of my axis is in my hand here, and I have a circle of rotation, I have a rotational motion that's following the direction of the circle. The accelerated force that's created is shooting outwards perpendicular from the circle from all directions. This allows all of my sample to eventually gather at the very end of my tether at the very end of the tube. Speed ပေါ့နော် RPM ဘယ်လောက်ရှိလဲပြောပါမယ် Centrifugation in biology is used for several different purposes. We like to use it to gather all of our samples together. We also like to use it to separate out particles within a single sample. Today we're going to be using a basic tabletop centrifuge. When I approach a centrifuge, I can open it using this open button over here, which exposes the main body where the centrifugation happens. Usually there's a little screw top lid that sits on top of this, which when you pull open, you'll find the areas where all your samples are actually located. RPM ဆိုတာဘာ rate per minute ဆိုတာဘာလဲဆိုရင်သူတပတ်လေလာဘူးတော့အဲ့ဒီဟိုဟာပေါ့သူအသုံးပြုတဲ့ဒီဟိုဟာ centrifuge လေးရဲ့တပတ်လေလာဖို့အတွက်ကိုဘယ်လောက်လဲဆိုတာကိုပြန်ပြီးတော့အဲ့ဒါနဲ့ချိန်ပြီးပြန်ပြီးတွက်ထားဖြစ်ပါတယ်အဲ့တော့ဘယ်လောက်လေနေလဲဆိုတာကိုသူက rate ဆိုတာဒီသူရဲ့တပတ်လေနှုန်းကဘယ်လောက်ရှိလဲပေါ့ဥပမာဆိုကြပါစို့ကျွန်တော်တို့ဒီ1000ပေါ့နော်1000 rate per minute 10 minute ကို RPM 1000ဆိုလို့ရှိရင်10 minute ကိုဒီပစ္စည်းလေးဒီအခါ1000လဲပါတယ်လို့ဆိုလိုချင်တာဖြစ်တယ်လို့ဆရာမရှင်းပြတာပါ The other part of the centrifuge to pay attention to is the menu body here, where all your different settings. ကျွန်မပြောတဲ့အခါမှာဒီလိုမျိုးတခြားသောဒီတက်ပို့ပြီးတော့အကြီးတွေဒီ centrifuge အကြီးတွေသုံးမယ်ဆိုလို့ရှိရင် radius ပေါ့နော်သူရဲ့အချင်းဝက်တွေကပို့ပြီးတော့များလာတဲ့အတွက်ကြောင့်မလို့လဲတဲ့ rate ကလည်းပဲပို့ပြီးတော့အပြောင်းလဲတွေရှိလာနိုင်တယ်ပေါ့ဒီမှာတေးသေးလေးဆိုလို့ရှိရင်ကျွန်တော်တို့ကလဲတဲ့ rate ကနည်းတယ်လို့ပဲဆိုကြပါစို့ဒါဒီလောက်နဲ့ဆိုရင်ကျွန်တော်တို့လိုအပ်တဲ့ဒီ centrifugation ကိုရချင်မှရမယ်ဒီတက်ပို့ပြီးတော့အကြီးတွေဆိုလို့ရှိရင်တော့လိုအပ်တဲ့ဒီ centrifugation အများကြီးလှည့်ကြမလို့ပဲね
ခက်မြင်မြန်ရမယ်ပေါ့နော်ဒါကျမတို့ဒါတကယ်ကိုပဲတင်ရှား20အတွက်မယ်ဆိုလို့ရှင်တော့အရန်ကိုရိုးရှင်းပါတယ်အဲ့တော့ဒါက rate လေပုံစံကိုဆရာမကရှင်းပြတာပါ Things are controlled for your centrifuge. The first one is time. You can see I have it set to 30 seconds right now. I can also increase or decrease the time as I see fit. I'm going to leave it on 30 seconds. The other setting to control is the speed. The speed, the important thing to take note of, is the unit that you can see right here, which is in RPM right now. There's two different speed units, and the two units are very different from each other, so this can drastically affect your experiment if you're using the wrong one. You have RPM and RCF. RPM is measured in terms of revolutions per minute. So if you imagine I start here in the circle, I go all the way around 360 degrees, that would be one revolution around my circle. So RPM is really just measuring how many revolutions around the circle my centrifuge is making every minute. But you can imagine to get the same amount of force, a different centrifuge with a different radius or a different size might have a different revolution per minute, which is why we use this other unit, which is called RCF, in order to give you a more uniform unit between which you can measure different centrifuges. RCF is relative centrifugal force and measures everything relative to G, the gravitational force, which is also why in your protocol you might sometimes see this written as times G. The first application of centrifugation in biology that I'm going to show you is the collection of samples at the bottom of your tube. You can see here I have my sample of blue liquid. If I shake up my tube, my sample will be dispersed throughout the tube. When I'm working with such a small volume, these tiny droplets will actually take up a more significant ratio of my total amount of sample and can actually make a big difference in my experiment. And so I'm going to want to collect all my sample at the bottom of the tube. When you're loading your centrifuge up, the important thing to pay attention to is that you load your samples in a balanced way around the circle. This means making sure that the weight is evenly distributed throughout your centrifuge. As I've loaded this right now with just one single tube, it isn't distributed. All my weight is concentrated on one end of the centrifuge. For a little tabletop centrifuge like this, it may not be as important, but as you do more centrifugation at higher speeds, the tiny differences in volume will make more and more of a difference. If I only have one single tube here, what I can do instead is make a balance to balance it out, and I can do this with something as simple as water, where I just take a volume of the approximate same volume, stick it into another clean tube, and pop it right opposite of my original sample in order to balance my centrifuge out. And then it's important to tighten on the lid so that your sample won't leak around the centrifuge. ထဲထဲမှာဘက်တီးရီးယားပါဝင်တဲ့ဒီ microcubette လေးကနေပြီးတော့သူကပြန်ပြီးတော့ဒါပြန်ခွဲကျင်တာပေါ့နော်ဆိုတော့သူကဒီမှာဆရာမဘာလုပ်လဲဆိုရင်ခုနကတော့ရိုးရိုးလက်နဲ့လုပ်တယ်အခုကတော့ဆရာမလက်အိတ်ဝတ်လိုက်တယ်ပေါ့နော်သူဘက်တီးရီးယားပါတဲ့ပစ္စည်းတစ်ခုကိုကင်တွယ်မယ်ဖြစ်တဲ့အတွက်ကြောင့်လက်အိတ်ဝတ်ပြီးတော့သူလုပ်ပါတယ်နော်အခုဒီမှာလုပ်တာလေးတစ်ချက်ထပ်ကြည့်လိုက်ရအောင်ပါ If anything breaks, close it, and then we can start our run. When my centrifuge finishes running, you'll see that first I have my blank, which is still there, and then my sample has all collected at the bottom of the tube. There's no more blue on any of the surrounding areas of the tube, and this is exactly what I'm looking for. The second application of centrifugation that I'm going to show you is separating different particles of different weights within one single solution. I have here a sample that I prepared, which is a sample of some bacteria, and all of the bacteria is currently suspended in the solution. What I want to do is separate out this bacteria from the liquid so that I can resuspend it in something else. I'll pop that into my centrifuge, again with my balance that I've created, and then I can screw on my lid and start the centrifuge once more. ဆရာမပြတာဒီဆရာမဒီတော်တော်လေးလက်ငြိမ်နေပေါ့နော်လက်ငြိမ်နေချိန်စလိုက်မယ်သူကလိုချင်တာအောက်ကလုံးဝအနှစ်ကလေးကိုပဲလိုချင်တာအပွားရေးကြီးကောင်တော့သူတွန်ပစ်ချင်တယ်ဒါကြောင့်မလို့သူဖြည်းဖြည်းချင်းလုပ်တယ်တည်တည်ချာချာငြိမ်ငြိမ်ချင်းချင်းလေးထားပြီးတော့လုပ်တယ်ဒါမှသာလေမဟုတ်လို့ရှိရင်ကျတော့အောက်ကဒီသူမလိုချင်တဲ့အဝါတွေပါအဖက်တွေပါလာလို့ရှိရင်သူလုပ်တဲ့ဒီတက်ခွဲကန်းဒီလုပ်ငန်းမှာသူလုပ်တဲ့လုပ်ငန်းစဉ် procedure မှာထိခိုက်နိုင်တယ်ပေါ့နော်ဒါကြောင့်မတော်တော်လေးသတိထားရတယ်ဒီမှာပြောချင်တာကကျမတို့ centrifuge အပြင် pipetting နဲ့တော်တော်အရေးကြီးတယ်ဒါမှသာလေ pipetting မှန်မှသာလေကျမတို့ဒီ
အလုပ်လုပ်တဲ့အခါမှာဓာတ်ပြုမှုတွေတကယ်ဖြစ်မယ်ဆိုလို့ရှိရင်လည်းတိတိကျကျတွေဓာတ်ပြုလာမှာဖြစ်တယ်လို့ဆိုလိုတာဖြစ်ပါတယ် When my spin is done, I can unscrew my lid again. And I can see here, and you might be able to see the contrast better against the black gloves, where I created a pellet of the cells of the bacterial. ဒါဆိုလို့ရှိရင်တော့အရန်ကိုအခြေခံကြကြဒါဒီဆရာမတွေရှင်းပြတဲ့အတွက်ကြောင့်မလို့ centrifuge နဲ့ပတ်သက်ပြီးတော့တနက်ဦးတနက်သားတွေတော်တော်လေးတော့ဒါနားလည်သွားပြီထင်ပါတယ်เนาะအဲ့တော့နောက်တစ်ခုကတော့ကျမတို့တက်ခွဲခန်းထဲမှာဒါထားရမယ်ပစ္စည်းကတော့သူသဖြင့်သွေးလူပံမှာပေါ့နော်ထားရပစ္စည်းကတော့ Waterbath ဖြစ်ပါတယ်ဆိုတော့ဒီထဲမှာကျမတို့ဒီရှည်ထည့်တာပေါ့နော်39 degree Celsius နဲ့ညီအောင်လို့ဒီပစ္စည်းလေးကနေပြီးတော့ဒီထောက်ကူပေးတယ်ပေါ့နော်အပူချိန်အများကြီးမဟုတ်ဘဲနဲ့နွေးနွေးလေးဖြစ်အောင်လောက်လေးသူကထောက်ကူဖြစ်တယ်ပေါ့ဆိုတော့ဒီမှာဆိုလို့ရှိရင်သူရဲ့ဒီ temperature ဘယ်လောက်ရှိလဲဆိုတာကိုဒီမှာပြရတယ်ပေါ့နော်ထဲမှာရေပမာဏလေးဘယ်လောက်ပါဝင်လဲဆိုတာကိုဒီဆိုဆက်တွေကပြပါတယ်အဲ့တော့ဒါတွေကကြတော့ centrifuge ပုံစံဒါမျိုးဖြစ်ပါတယ်ခုနကလည်းမျိုးကျမတို့ indicator ကကြတော့ digital နဲ့မပြရတော့ဘဲနဲ့ဒီဘက်ဒီပေါ်မှာတော့ဒီမှာဒီခလုတ်လေးတွေတော့တွေ့ရပေါ့နော်ခဏတော့သိမမြင်ရဘူးဒီမှာဆိုလို့ရှိရင်တော့မှာကျမတို့ဒီ test tube လေးထည့်ထားဖို့ rack လေးပေါ့နော် test tube ထည့်ရဲကျမတို့စင်လေးပေါ့အဲ့ဒါကိုဒီထဲမှာထည့်ထားတယ်နောက်ဒီဘက်မှာဆိုလို့ရှိရင်အဲ့လိုပဲဒီမှာကျတော့သူက test tube ထည့်တဲ့စင်မပါတော့ဘဲနဲ့သူကပလင်းလေးတွေထည့်မယ်ဆိုလို့ရှိရင်ထည့်လို့ရအောင်လို့ကွင်းလေးပေါ့နော်ကွင်းပုံစံလေးသူကဒီထဲမှာပါတယ်ပေါ့ဆိုတော့အမျိုးမျိုးပါပဲကျမတို့ water bag တစ်ခုရတယ်ဆိုလို့ရှိရင် test tube ထည့်ပြီးတော့စမ်းလို့လည်းရတယ်တခြားသောဟိုပါပေါ့ဒီပလင်းတွေရောကျမတို့ဓာတ်ပြုစေခြင်းနဲ့ဘီကာပလင်းစသည်အဖြစ်ဒါမျိုးတွေပါကျမတို့ထည့်ပြီးတော့စမ်းသပ်လို့လုပ်လို့ရတယ်ပေါ့နော်ထဲမှာပါဝင်တဲ့ specification ပေါ့သူရဲ့ပစ္စည်းထဲမှာပါဝင်တဲ့ပုံစံကတော့set တစ်လုံးနဲ့တစ်လုံးမှာကွာခြားနိုင်ပါတယ်တူတာကတော့ဘာလဲဆိုလို့ရှိရင်ဒီ set တွေအကုန်လုံးဒီ37 degree Celsius ကိုပေးနိုင်တဲ့ဒါ set တွေဖြစ်ပါတယ်အဲ့တော့ဒါလေးဒီလည်းပဲကျမတို့ဒီဒါ water bath ဖြစ်ပါတယ်အဓိကဒီမှာ test tube တွေ plane တွေထည့်တယ်ဘီကာကွယ်လေးထည့်ပေါ့နော်တကယ်လို့များကျမတို့ဒီ test tube ကဒါတက်စုအကြီးပေါ့နော်လုံးမတုတ်တော့ခါကြတော့ဒီထဲကိုဆဲဖို့မဆန့်ဘူးဆိုလို့ရှိရင်ဒီလိုခွက်ကလေးတွေထည့်ပြီးတော့ခါကြတော့လည်းပဲဒါလုပ်လို့ရတယ်ပြီးတော့အရေးကြီးဆုံးကဘာလဲဆိုလို့ရှိရင်သာမိုမီတာပေါ့ဒီထဲကဟာဒီ37 degree Celsius ရှိလားမရှိလားဆိုတာကျမတို့ဟိုဟာဖြစ်နေတဲ့အတွက်ကြောင့်မလို့ကျမတို့ဒီသာမိုမီတာနဲ့ဒီမှာတိုင်းထားပါတယ်37 degree ကျော်သွားပြီဘာညာဆိုလို့ရှိရင်ခုခုများဒါလျှက်စစ်မီကြောင်းမလို့ကက်ခဲရှိခဲ့မယ်ဒါမှမဟုတ်ရှင်လည်းပြတ်တောက်တာရှိခဲ့မယ်ဆိုလို့ရှိရင်ဒီထဲမှာ37 degree Celsius မရှိနိုင်ဘူးဒါဆိုလို့ရှိရင်တော့ထဲထဲမှာဆရာမတို့လုပ်တဲ့လုပ်ငန်းစဉ်တွေအကုန်လုံးမှားပြီပေါ့နော်အဲ့တော့ temperature မှန်မှသာနေဒီကဟာဒီကျမတို့ reaction တွေလည်းမှန်မှဖြစ်ပါတယ်ဒါကတော့နောက်တော့ water bath မျိုးဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်လည်းပဲဒီမှာခလုတ်ကလေးနဲ့ပေါ့နော်သူကတော့ရိုးရိုးရှင်းရှင်းလေးပဲခက်သေးသေးလေးပါပဲဆိုတော့ပုံစံတွေမျိုးစုံရှိတယ်ဆိုတာကိုဆရာမပြနေတာဖြစ်ပါတယ်အဲ့တော့ဒါကတော့ဆရာမတို့ပစ္စည်းတစ်ခုပေါ့နော်ဒီ brand တစ်ခုရဲ့ပုံစံလေးပြတာပါအဲ့တော့ဒီမှာဆိုရင်သူကအောက်ကနေခံတဲ့ပစ္စည်းလေးတာမြင်ပါပါနော်ရေလီတာတွေထဲမှာ6လီတာဆန်ပါတယ်အောက်မှာဒီစကားပေါက်လေးပုံစံမြင်ပါပါသူကတော့ဗာလဲဆိုရင်အောက်ကအခန်းပုံစံလေးလောက်ထားတာပါအဲ့တော့ဒီမှာဆိုလို့ရှိရင်ဒီဘယ်လောက်ထိ temperature ရှိလဲဆိုတာကိုဒါနဲ့ပြပါတယ်နော်37 degree Celsius ရှိရဲဆိုတာကိုပြပါတယ်ပြီးတော့ခါကျတော့ဒီကောင်လေးကိုအလွယ်တကူဘေးကနေတော့ဝင်လို့မရအောင်လို့ပစ္စည်းခံထားတဲ့ဟာလေးရှိတယ်နော်အပေါ်ကနေဖုံးထားတဲ့အဖုံးလေးပဲရှိပါဆိုတော့သေးလို့ရှင်ဒီလိုဖုံးလေးလာမယ်တဲ့နော်ကြီးလို့ရှင်ကျတော့ဒီလိုမျိုး steel ဖုံးတွေလည်းရှိပါနော်ပြီးတော့ခါကျတော့အထဲရရှိကိုဆရာမတို့ပြန်ပြီးတော့ဆွန့်ထုတ်ခြင်းနဲ့ဆိုလို့ရှိရင်အောက်ကနေပြီးတော့အပေါက်ကလေးနဲ့ပေါ့နော်အပေါက်ကလေးကနေပြီးတော့ဒီမှာဆွန့်ထုတ်လိုက်မယ်ဆိုလို့ရှိရင်ဒါဒီ water bag ကြီးကိုဒါတည်ပြီးတော့ခါကျတော့မှောက်ချကြမလို့တော့ဘူးပေါ့နော်အဲ့ဒါဆိုလို့ရှိရင်တော့အထဲရပူချိန်ဟိုဖြစ်ကြမလို့တော့ဘူးပြီးတော့ခါကျတော့ bezel plate လို့ခေါ်တဲ့ကောင်လေးကကျတော့အရှင်းလေးပေါ့နော်ဒါလေးကိုဖယ်ပြီးတော့ခါကျတော့အထဲထဲမှာရှိတဲ့ကျမတို့အနေတို့ပါအမိုက်တွေပါလို့တန်ရှင်းလုပ်လို့ရပါတယ်water bag တစ်ခုရဲ့ဒါဒီစောက်တဲ့ဒီပုံစံရဲ့ဒါဆိုတဲ့ပုံစံလေးကိုဒီမှာပြနေတာဖြစ်ပါတယ်เนาะဒါဆိုလို့ရှိရင်တော့ကျွန်တော် water bag ဆိုတဲ့ဟာလေးဒီဘယ်လောက်ထိရိုးရှင်းလွယ်ကူပြီးတော့လောကကန်ရတာထင်ရဘယ်လောက်ထိလွယ်ကူလဲဆိုတာကိုဒါကျွန်တော်တင်သားတွေနဲ့မြင်ပြီးထင်ပါတယ်အဲ့တော့ဒါကြောင့်မလို့ကျွန်မအခုပနာမပြသွားတဲ့ laboratory equipment တွေပေါ့နော်ဒီ equipment ဒီ materials တွေပေါ့အသုံးပြုတဲ့ပစ္စည်းတွေအကုန်လုံးကိုကျွန်မတို့ဒီကိုကတကယ်လက်တွေ့ကင်ထွယ်အသုံးပြုရမယ်ဆိုတဲ့ပစ္စည်းတွေကိုတော့ကျွန်တော်ကျွမ်းကျင်ကင်ထွယ်လဲရမယ်ဒီရဲ့ခုရဲ့အချိန်စာကဘာလဲဒါရဲ့အခြေခံသဘောတရားကဘာလဲဒါကိုအသုံးပြုမယ်ဆိုလို့ရှိရင်ကျွန်တော်တို့ဘာတွေကိုသတိထားသင့်လဲဘာတွေကမှားတယ်လဲဆိုတာကိုတော့ကျွမ်းကျင်လေ့လာထားဖို့
တင်ပါတယ်เนาะအဲ့တော့ကျေးဇူးအများကြီးတင်ပါတယ်ဒီနေ့ lecture ကတော့ဒီလောက်ပါပဲဆရာမတို့တွေဒီနောက်တဲ့ lecture တွေမှာဆရာမတို့တကွဲခန်းတွေမှာသုံးတဲ့ဒီပစ္စည်းကိရိယာတွေနဲ့ပတ်သက်ပြီးတော့အသုံးပြုပုံပြုနည်းများကိုလက်တွေ့လှုပ်ဆောင်ရည်များနဲ့တကွာဆက်လက်ပြီးတော့ပို့ချပြီးသားမှာဖြစ်ပါတယ်ဒီလိုမျိုးlaboratory သုံးတဲ့ကိရိယာတွေတည်တည်ချာချာခိုင်တွယ်အသုံးချပြီးတော့ဒါယောဂတွေရှာဖွေနိုင်ခြင်းဖြင့်တကယ်တမ်းလိုအပ်နေတဲ့ကျန်းမာရေးဆောင်ရှားမှုလိုအပ်နေတဲ့ဒီလူနာတွေရဲ့အကျိုးအများကြီးထိရောက်စွာနဲ့ဆရာမတို့ပံ့ပိုးပေးနိုင်မယ်လို့ဆရာမကတော့ထင်ပါတယ်เนาะကျေးဇူးအများကြီးတင်ပါတယ်ရှင်